အလုံးမင်္ဂလာပါကျမတော့ဒဇင်ကျောင်းဖြစ်ပါတယ်အခုကတော့ကျမဒီမှာရဲဘော်တွေနဲ့တွေ့နေပါတယ်မင်္ဂလာပါခင်ဗျမင်္ဂလာပါမင်္ဂလာပါကိုပေတို့မင်္ဂလာပါကောင်းကောင်းမင်္ဂလာပါမင်းလုံးမင်္ဂလာပါအခုလို့တွေ့ဆောင်ကဝမ်းတာပါတယ်ဟုတ်ဝမ်းတာပါတယ်နင်တော့ဝမ်းတာရဲ့လားဟုတ်နင်တော့တာပါလေးတဲလေးပေါ့မတားတတာတားတတာအလုံးနေကောင်းတယ်မလားကောင်းကောင်းပါကောင်းတယ်လို့ပဲပြောမှာပေါ့ဟုတ်ဒါမဲ့အခုအဲဒီစကားဝိုင်းလေးဖြစ်ဖို့ဒီကိုလာပြီးတော့အမားတို့ပေါ့နော်အမားတို့လည်းတနေရာလာရတယ်ဒီမှာရှိရဲ့လူတွေကိုပေတိုးတို့ဘာလို့နဲ့လဲစုံရပါပေါ့နော်ဒါကတော့ဟိုခက်ခက်ခဲခဲစီစဉ်ရတဲ့အစီအစဉ်တစ်ခုဖြစ်တယ်အဲ့တော့ဒီစီစဉ်မှာအမားတို့အဲစကားတွေအများကြီးပြောကြမယ်ရင်ဖွင့်ကြမယ်ပေါ့နော်တကယ်အမားတို့တော်လန်ရေးမှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုအမားတို့ခံစားခဲ့ရတဲ့အတွေ့အကြုံတွေနော်အားလုံးပြောကြမယ်လीနော်အော်တယောက်ချင်းစီအရင်ဆုံးမိတ်ဆက်ပေးလိုက်မယ်နော်အားလုံးသိအောင်လို့ဟုတ်ကိုပေတို့မိတ်ဆက်ပေးပါအောင်ကျွန်တော်တော့ SOG ဟိုပါပေါ့ဟိုဒီ SOG အဖွဲ့ဟုတ်ဒီမှာပါပဲဟုတ်ကဲ့ဟုတ်ဟုတ်ရဲပါပေါ့ဟုတ် SOG အဖွဲ့ကရဲပေါ့ကိုပေတို့ဖြစ်ပါတယ်ကျွန်တော်တော့ကြီးကံပါအရင်ကတော့ဟိုဟာလုတ်တယ်ပေါ့လေအခုတော့ရိုက်ကူးကြီးလုတ်တယ်เนี่ยหัวหลุดเลยป่ะပြောတော့ပါဘူးหัวหลุดပါ냐ဟုတ်ကျွန်တော်မင်းလုံးပါကြာကလေးอ่ะဗောเนาะအရင်ကတော့ကိုကျွန်တော်လဲကိုကြီးကန်းလို့ဗောเนาะပါ냐ဗောအဲတခုကကြတော့ဒီကလေးအတွက်တစ်ဖက်တစ်လမ်းကနေဗောเนาะဒီ fundraising ကိုတက်နိုင်တဲ့နေရာနေပါဝင်ပြီးတော့လုပ်ပေးတယ်ဗောဟုတ်ကျွန်တော်တို့อ่ะလေဟိုကျွန်တော်နှစ်ယောက်ကကြတော့ဟိုကိုလုတ်တဲ့အလုပ်တွေဒိတ်မပြောဘူးဆိုတာဟုတ်လို့မဟုတ်ဘူးသိလားကျွန်တော်တခြားလုတ်တဲ့အလုပ်တွေမှာကြာဒီလုတ်တွေကကျွန်တော်တို့ဘယ်လိုလဲပြောလိုက်လို့ချင်းကျွန်တော်တို့အတွက်ကွန်ရှိရှိရတဲ့ကျွန်တော်လုံးရတဲ့ကိစ္စတွေကတိုးချင်းတယောက်ချင်းတွေများဒီလိုရဲဘော်တွေနဲ့အစုဖွဲ့နဲ့ကိုယ်နဲ့မြင်မှာကိုတိုက်ကြကြုံကြအဲ့လိုမျိုးမဟုတ်ကျွန်တော်ကြတော့ပျောက်ကြားပုံစံမျိုးကျွန်တော်လှုပ်ရှားတဲ့ကိစ္စတွေကြာကျန်သူကဘယ်ချိန်ကိုနောက်ကနေဟိုနေဖြစ်မယ်ဆိုတော့မသိနိုင်ဘူးအားကြောင့်ဒါဆိုရင်ကောင်းကောင်းနဲ့ကိုမင်းလုံးကတော့အရင်တော့ရဲဘော်ပဲအခုကတော့တော်လန်ကြီးမှာတာဝန်ပေါ့နော်ဆက်ယူထားတယ်လုပ်ပြီးလုပ်နေထောက်ပြရဲဘော်ကြီးပေါ့နော်အဲ့တော့ကိုဘေတို့ကတော့လက်ရှိစစ်မြေပြင်မှာအခုထိရှိနေတဲ့ရဲဘော်ပေါ့နော်ဟုတ်အဲ့ဆိုရင်လေအမားတို့လေဟိုပေါ့နော်ဒီနေ့ကဒီလူတွေနဲ့စုံပြေးရခြင်းအကြောင်းရင်းကတော့အဓိကအချက်ကပေါ့နော်ဟိုအမားတို့လေးယောက်လုံးမှာဆုံးရှုံးမှုတွေရှိတယ်เนาะဆုံးရှုံးမှုတွေရှိရဲ့အဲ့အကြောင်းလေးကိုအဲပြည်သူတွေသိအောင်ပေါ့เนาะအမားတို့ပြောပြခြင်းနဲ့ဒါတွေကတကယ်အဖြစ်မှန်ပဲတကယ်အဖြစ်ပြပဲပေါ့เนาะအဲ့တော့ဟိုတယောက်ချင်းစီဟိုပြောကြမယ်เนาะဆိုတော့ဟိုကိုပေတိုးကိုအမားလေးမေးချင်တာလေးရှိရပါဘောเนาะအရင်နှောင်းကဒီအာနာမသိခင်ကအဲကိုပေတိုးကဘာအလုပ်လုပ်လဲပေါ့เนาะအဲဘယ်လိုအတမွေးဝမ်းကြောင်းလုပ်ခဲ့လဲအကြောင်းသားလားအလုံးလုံးနေပြီလားပေါ့နော်အာနာသိမ့်မှုဖြစ်စင်မှာဘလို့ပါဝင်ခဲ့လဲအဲ့ဒါလေးတော့အမသိချက်ကျွန်တော်ကတော့ဒီအိမ်လုံးပဲအိမ်လုံးဆိုတော့ဒီမွေးမြူရေပေါ့ဟုတ်ကဲ့အဲ့ဒါပဲလုံးနေရပဲဒီတိုင်းအာနာသိမ့်တော့လဲဘလို့ပြောမလဲကြိုက်တော့မကြိုက်ဘူးပေါ့တော့ကောင်းကောင်းမှုအကုန်လုံးအဆင်ပြေနေရယူကောက်တဲ့တော့တိုင်ဘက်ကိုတိုင်ဘက်တော့တိုင်ဘက်တို့ထွက်လာရတယ်ပြီးတော့တော်လည်းမှာပါဝင်မယ်ပေါ့နော်ငါလည်းတယောက်ပါမယ်ပေါ့နော်အဲ့စိတ်နဲ့ပဲထွက်လာပေါ့နော်ဆိုတော့ဟိုကောင်းကောင်းအောင်ပြောပြပေးပါအောင်ကျွန်တော်တော့ဟိုနားတော့ခဏခဏလေးပြောပြတယ်ပေါ့နော်ကျွန်တော်ကအရင်ကရိုက်ကိုကြီးလုပ်တယ်ပေါ့နော်ကျွန်တော်၈တန်းနှစ်လောက်တည်းကရိုက်ကိုကြီးလုပ်ခဲ့တယ်ကျောင်းစီကွာကိုရှာအဲ့အားနေမှတစင်ကျွန်တော်ဒီဟိုပြဿနာတော့ကျွန်တော်တို့ဒီအရင်တော့ကျွန်တော်တို့ရဲ့ဟိုဟာ mindset ကလို့ဖြစ်လေဆိုတော့ကျွန်တော်တို့10တန်းအောင်ပြီးတဲ့အချိန်မှာကျောင်းဆက်တက်မယ်ဆိုတဲ့အချိန်မှာကျွန်တော်စဉ်းစားအဲ့ဒီမှာကိုပ္ပစံလဲကိုရှာရတယ်တကယ်တော့မိဘမထောက်ပံ့နိုင်ဘူးเนาะမိဘမထောက်ပံ့နိုင်ဘူးပ္ပစံလဲရှာရမယ်ပညာလဲသင်ရမယ်ဆိုတဲ့အချိန်မှာဟောဒီအများသောအားဖြင့်ရှိနေတဲ့ mindset ကဒီအစီသွားလို့ရှိရင်လာခလဲရတယ်ပညာလဲရတယ်ပေါ့လေပြီးရင်ဘွဲလဲရဘွဲတော့မှသူကဟိုရက်ဘက်ဘွဲရောဟိုစစ်ဘွဲရောနှစ်ခုလုံးရတာဟို BSC ဆိုလို့ရှိရင် BSC DSC အဲ့လိုမျိုးရတာ哦ပြီးရင်အဲ့ချိန်မှာလေဗျာဟိုစစ်တပ်ကဒီအာဏာတွေဟိုနေနေရယူလာတာဆိုတော့
ပါဝါရှိတယ်ပေါ့လေအဲ့လိုဆွေမျိုးတွေဘာတွေထဲမှာဆိုလဲဂုံရှိတယ်ပါညာအဲ့လိုမျိုးတွေ mindset တွေကဝင်နေတာပေါ့ဟုတ်လားတော့အစဉ်ဆက်ပဲเนาะဟုတ်တယ်အာ mindset တွေကဝင်နေတော့ကျွန်တော်တတ်တတ်ဖြစ်တယ်ပေါ့เนาะဖက်စီရမှာပဲအဲဒီပညာရေးစနစ်ကသူတို့စစ်ဘက်ဆိုင်ရာပညာရေးစနစ်ကကောင်းတယ်ဒါပေမဲ့ဆောက်လွဲ institution ဖြစ်အာနဲ့အဲ့ဟိုကျွန်တော်အဲ့ဒီတော့ CDN နေပါတယ်မသိဘူးဒါပေမဲ့ဒီကိစ္စကမဟုတ်ဘူးမှားနေဆိုတော့သိအဲ့တော့ကလန်ကဆန်လောက်တယ်ဗောလေနာခံအောင်အဲ့ဒီအချိန်မှာအကြီးကျယ်ကွာရင်တက်ကြတယ်ကျွန်တော်တည်မလို့ပဲဒါပေမဲ့ကျွန်တော်ကန်ကောင်းပြီးတော့ထွက်လို့ရခဲ့တယ်ထွက်လိုက်တဲ့အချိန်မှာပဲကျွန်တော်ရိုက်ကိုရေးအလုပ်ပဲပြန်လုပ်ဖြစ်တယ်ဒီဘွားဘာလို့ဆိုဟိုဘက်မှာရခဲ့စိတ်ပိုင်းဆိုင်ရာအတန်းအရာတွေကဒီရိုက်ကိုရေးလုပ်တဲ့အချိန်မှာဟိုပြန်ပြီးတော့ကုစားတဲ့ပုံစံမျိုးဖြစ်တယ်ဗောနော်ပြီးတော့ဒီရိုက်ကိုရေးလုပ်ရင်းနဲ့ပဲတမွေးကြောင်းပြူတယ်ရိုက်ကိုရေးလုပ်ရင်းနဲ့ပဲကိုဘွားတိုးတောင်းအောင်လုပ်တယ်ဗောနော်အဲအဲ့လိုနဲ့ကျွန်တော်တို့ဒီအာနာသိန်းတဲ့အချိန်မှာလဲဆန္ဒပြပွဲတွေကိုကျွန်တော်ရိုက်ကိုရေးသွားလုပ်တာရိုက်ကိုရေးသွားလုပ်တာကျွန်တော်တခါမှလည်းမကြုံဘူးပြီးတော့ဒါကမှတ်တမ်းတင်ထားမယ့်ကိစ္စဆိုတော့ရိုက်ကိုရေးသွားလုပ်တာသွားလုပ်တဲ့ပထမဆုံးနေ့မှာပဲကျွန်တော်မနေနိုင်တော့အာကင်မရာလွှဲရေးထည့်ပြီးတော့ကျွန်တော်နောက်ကနေလိုက်ဝင်းရံဖြစ်တယ်ပေါ့နော်အဲအနေမှာတစ်ဆင့်အဲကျွန်တော်တို့ဒီမျိုးပြပျောက်ကြားမှာဆိုလို့ရှိရင်ကျွန်တော်ရိုက်ကိုရေးလုပ်ငန်းတွေပဲအဲမိုင်းတင်တဲ့နေ့လာပေးတဲ့ဟာတွေကိုကျွန်တော်ရိုက်တယ်ပြီးလို့ရှိရင် Telegram တွေကိုယ့်ရဲ့ private channel တွေကနေပြီးတော့ကျွန်တော်တို့အဲဟိုဟာတွေပေါ့နော်ဒီ training video တွေကျွန်တော်ဖြန့်တာတွေပါအဲလိုမျိုးနောက်ကနေအကူအညီပေးတယ်အာရဲဘော်တွေနဲ့တွေ့ရဆိုလို့ရှိရင်လည်းအဲရဲဘော်တွေနဲ့ပတ်သက်ပြီးတော့သင်တန်းဆိုင်ရာကိစ္စတွေအဲလိုရိုက်ကူးပေးတယ်ပေါ့လေအဲအဲလိုမျိုးအာပြီးတော့အခုကျွန်တော်ဒီဒီပောက်ွယ်မှုဖြစ်ပြီးတော့ခြေတော့ပြက်ပြီးတော့လေအခုထိလေကျွန်တော်ရိုက်ကိုရေးပဲပြန်လို့ဖြစ်တယ်ပြန်လို့ဖြစ်တယ်ဘလို့နေရာမှာပဲဖြစ်ဖြစ်တော်လိုင်းမှာပါဝင်နေကိုတက်နိုင်တဲ့ဘက်ကပေါ့လေကျွန်တော်ကရိုက်ကိုရေးပဲတက်နိုင်တာဆိုတော့ဒီရိုက်ကိုရေးနဲ့ပဲကျွန်တော်ထောက်ဖို့လို့ဖြစ်တယ်ပါဝင်ဖြစ်တယ်ဒါကလည်းကိုယ့်ရဲ့ professional ပဲလीเนาะအမားတို့စကားမဆက်အစီအစဉ်မှာလဲเนาะတရားစီသွားခဲ့ဘူးတဲ့အကြောင်းလေးတွေတော်တော်များများပြောခဲ့ဘူးလဲเนาะဆိုတော့ဟိုကိုယ့်ရဲ့ professional ကိုပြန်လှုပ်ရတာတော့ဝမ်းသာစရာပေါ့เนาะတော်လန်ရေးမှာတချို့ဆိုရင်ဆရာဝန်တွေကဟိုစိတ်မကူနိုင်ဘူးစစ်တိုက်နေရဲတချင်းဆိုတဲ့လူတွေကစစ်တိုက်နေရဲဥမာကိုပေတိုးဆိုလဲဒါလုံးဝကိုရဲ့ကိုလှုပ်နေတဲ့အလုပ်ပေါ့เนาะကိုတကယ်လှုပ်ချင်တဲ့အလုပ်ကိုဆွန့်လွတ်ပြီးတော့စစ်မြေပြင်မှာစစ်တိုက်နေရပေါ့เนาะဒီလိုမျိုးအဲကိုမင်းလွန်ကိုပြောပြပါအောင်ကိုမင်းလွန်ကချင်းလူမျိုးတယောက်ဖြစ်တယ်เนาะဟုတ်ပါတယ်အဲကျွန်တော်ကတော့ဒီအာနာတိန်တဲ့အချိန်မှာကကြောင်းသားပေါ့အဝေးတင်ပေါ့နော်အဝေးတင်ဒုတိယနှစ်တမိုင်းမေဂျာနဲ့ဒီကလေးတက္ကသိုလ်မှာတက်နေတာပေါ့အဲအဲတုန်းကဒီကိုဗစ်ကာလပေါ့နော်ကိုဗစ်ကာလမှာလည်းဒီအာဗိုလန်တီယာအနေနဲ့ဒီကျွန်တော်ကလေးဘက်ကအဲဒီဗိုလန်တီယာအဖွဲ့နေပေါ့နော်ဒီအဲကိုဗစ်ဟိုမှာလိုအပ်ပေးပါဝင်ဖြစ်တယ်ပေါ့အာဒီနဲ့ပါဝင်ဖြစ်တယ်ဒီ2021 February မှာအာနာတိမ့်လိုက်တဲ့အချိန်မှာကျတော့အများကြီးတူပဲပေါ့နော်ကျွန်တော်တို့နိုင်ငံကဒါဒီငါးနှစ်တာအတွက်မှာတရိပ်ရိပ်နဲ့အဲ့လိုအဲဘယ်လိုပြောမလဲဖြည်းဖြည်းချင်းဖြည်းဖြည်းချင်းအကောင်းဖက်ကိုပေါ့နော်ပြောင်းလဲပြောင်းလဲခါစပြောင်းလဲတာတော့မဟုတ်သေးဘူးပေါ့နော်ပြောင်းလဲဖို့ဖြစ်လာခါစပဲရှိသေးတဲ့အချိန်မှာဒီလိုမျိုးကြီးအာနောက်ပြန်လှည့်တဲ့အချိန်တွေတခုကိုဘယ်လိုမှလူငယ်တယောက်အနေနဲ့ပေါ့နော်လုံးဝလက်ခံလို့မရတဲ့အချိန်မှာအဲကိုလည်းတရောင်တနေရနေကိုနိုင်တဲ့ဖက်ကနေပေါ့နော်ဒါဆန္ဒပြရင်းနဲ့ပါဝင်ဆပြီးတော့ပါဝင်ဖြစ်ခဲ့တယ်ပေါ့အာဆဆချင်းကတော့ဒီလိုပဲကျွန်တော်လဲဒါပြည်သူအယက်သားတယောက်နေနေပဲဒါဆန္ဒပြတာတွေပါဝင်တယ်နောက်ပိုင်းကျတော့ဒီဆန္ဒပြတွေထဲလုံအောင်နေနေထဲထဲဝင်ဝင်ပါဝင်ဖြစ်လာပြီးတော့ပါဝင်ဖြစ်လာပြီးတော့အာဒီ March လ18ရက်နေ့မှာကျတော့ကျွန်တော်တို့ဖြိုခွင်းခံရတာပေါ့ကျွန်တော်ကလေးမှာအဲပထမဆုံးဖြိုခွင်းတာကတော့ကျွန်တော် March လ2ရက်နေ့မှာစပြီးတော့ဖြိုခွင်းတာပေါ့အဲ့နေ့မှာလဲကျွန်တော်ကလေးမျိုးအားနေပြီးတော့ပထမဆုံးကြာတာလဲ March လ2ရက်နေ့အဲ့ဖြိုခွင်းတဲ့တပိတ်တပိတ်ကိုဖြိုခွင်းတာတပိတ်ကိုဖြိုခွင်းတာဒါအားလုံးလဲတွေ့ဖူးမှာပါကျွန်တော်အဲ့2ရက်နေ့ဗီဒီယိုဖိုင်တော့တက်လာသေးတယ်လေကျွန်တော်တို့ဟိုဟာနဲ့ရဲတွေနဲ့အလိုကာကြီးနဲ့ဟိုဘက်ဒီဘက်ဘုံဆိုလို့တိုက်ကြတာအတားနာမင်းကြည့်ပါသေးတယ်အဲ့အချိန်မှာလဲကျွန်တော်လဲပါဝင်ခဲ့တယ်ပေါ့အဲ့ထဲမှာလဲဆိုတော့အဲ့ဒါပြီးတော့လဲကျွန်တော်တို့အဲ့လိုဖြိုခွင်းတာတွေကြမ်းကြမ်းတန်းတန်းတွေဖြိုခွင်းလာတဲ့နောက်ပိုင်းကျတော့ကျွန်တော်တို့ကအဲ့လိုမျိုးဟိုအစပိုင်းတော့အဲ့လိုအုတ်လိုက်ကြီးတွေမပြတော့ဘဲနဲ့လူခွဲပြီးတော့တပိတ်စစ်ကြောင်းတွေခွဲပြီးတော့လေမြို့ထဲမှာတကြောင်ကျွန်တော်ဒီဘက်ကျွန်တော်တို့ဒီဟိုဟာထဲမှာတကြောင်အဲ့လိုမျိုးခွဲပြီးတော့ပြလာတာပေါ့အဲ့လိုနဲ့ဒီ March 18ရက်နေ့ကျတော့ကျွန်တော်တို့တာဟန်ခံတက်ပေါ့နော်တာဟန်ခံတက်ဖြစ်မဖြစ်ခင်လေးပေါ့အဲကလေးမှာအဲ့ဒါနာမည်ကြီးပဲနော်ဟုတ်တယ်တာဟန်ခံတက်အဲ့မှာကျွန်တော်အဲ့နေ့ကအဲ
စန္ဒပြရင်းနဲ့ပေါ့နော်ဒီကျွန်တော်တာဟန် AG ဖျားချောင်းရှေ့မှာပဲအဲဖြုတ်ခွင်းခံရတာပေါ့အဲ့နေ့ကတော့လုံးဝသူတို့ကဘယ်လိုပြောမလဲအညှိုးနဲ့ကိုချတော့တာဗျာအရင်အဲ့နေ့မတိုင်ခင်တော့ကတော့ကျွန်တော်တို့အဲ့လိုပြည့်ရင်လဲဘယ်လိုပြောမလဲလူအုပ်ကလည်းကြီးတော့လေသူတို့ဘယ်လိုပြောမလဲအဲ့လောက်ကြီးဟိုပြည့်ရင်လဲတစ်ချက်နှစ်ချက်အဲ့လောက်ပဲပေါ့နော်အဲ့လိုဒါပေမဲ့အဲ့နေ့ကကျတော့အသေးပြစ်တာအဲ့လိုအသေးပြစ်တာဆိုတော့အဲ့နေ့ကကျွန်တော်ရှေ့မှာတင်ပဲ၄ယောက်ကြာတာပေါ့တယောက်ဆိုတာခေါင်းကြီးပွင့်ထွက်သွားတာမျိုးလေးကျွန်တော်ရှေ့တင်ဖြစ်ပြတ်သွားတာလေးပေါ့ပြီးကျွန်တော်ကိုယ်တိုင်လည်းအဲ့မှာမှန်တာပေါ့တနက်မှန်ပြီးတော့လဲကြပြီးတော့အဲတူတူပြောရရင်တော့အဲ့ရနေပဲကျွန်တော်ဖန်ခေါ်သွားတယ်ပေါ့ဖန်ခေါ်သွားပြီးတော့စစ်ဆေးအောင်ခေါ်သွားပြီးတော့အဲကြည်မှန်တဲ့နေရာနေပြီးတော့ခြေတော့ဖြတ်လိုက်တော့ပေါ့အဲခြေတော့ဖြတ်ပြီးတော့စစ်ဆေးအောင်မှာကျွန်တော်ရက်20လောက်ဆေးကုပေးတယ်ပြီးတော့အဲ့ကလေးကနေလဲကျွန်တော်ငါနဲ့ဆွဲခံနေရပြီပြီးတော့ဆေးအောင်ကနေဆင်းလဲဆင်းရောတခါတဲ့ရေစခန်းချုပ်အချုပ်ကြရပေါ့ရေစခန်းမှာပြီးတော့အဲရေစခန်းနေပြီးတော့တညာ8နောက်နေ့ကျတော့ April 9ရက်နေ့မှာကျွန်တော်ကလေးချင်းထောင်ပို့ခံရတော့ကလေးချင်းထောင်ရောက်ပြီးတော့တိုက်ပိတ်ခံရက်20လောက်တိုက်ပိတ်ခံတလနီးပါးလောက်ဖြစ်မယ်အဲအဲ့ရနေမှာအဲထောင်ထဲမှာ6လကျော်လောက်နေခဲ့ရတာပေါ့ပြီးတော့ဒီ2021 October လထဲမှာပြန်လွတ်လာတာပေါ့ဒါဆိုရင်လေဟိုဒီလူအားလုံးကလေအာနာမသိန်းခင်တော့အားလုံးကကိုဘွားရဲ့အလုပ်တွေမျောလင်းချက်တွေရီမန်းချက်တွေနဲ့ပြီးတော့အားလုံးကအကောင့်တိုင်းပဲလीเนาะစိတ်တွေရောခန္ဓာကိုယ်တွေရောအကောင့်တိုင်းရှိခဲ့ကြတဲ့လူတွေပေါ့နော်ဟိုအမဆိုလဲဟိုဆုံးရှုံးထားရှိတယ်ပေါ့နော်စိတ်ပိုင်းဆိုင်ရာခံစားချက်တွေရှိတယ်ဒီလူတွေမှာကိုရဲ့ကိုလက်အင်ကပေါ့နော်ဗာဆုံးရှုံးထားရတဲ့အတွက်ပို့ပြီးတော့ထိခိုက်မှုတွေရှိရခံစားရတာရှိတယ်ဆိုတော့ဟိုလေလုံးဝမကောင်းတဲ့အဖြစ်ပြက်ကြီးပေါ့နော်ဒါမဲ့လည်းအခုကဒီနေရာမှာတော်လန်ကြီးကအခုဆို3နှစ်ဖြစ်သွားပြီနော်3နှစ်ဖြစ်သွားပြီဒီနေရာမှာဒီလိုအချိန်မှာတွေ့ပြီးတော့ဒီလူတွေနဲ့စကားပြောခွင့်ရတာအားလုံးအသက်ရှင်နေသေးတာအမတော့ဝမ်းသာတယ်နော်ဟိုဘာဖြစ်ရှေ့ဆက်ရမှာပဲလေနော်ဒါဆိုကိုပေတိုးကဟိုပေါ့နော်ဒီတက်ထဲရောက်တဲ့အထီပေါ့နော်ဟိုအားလုံးဟိုကောင်းကောင်းမွန်မွန်ပဲနော်ဆိုတော့ဟိုလေထိခိုက်ဒဏ်ရာရမှုအကြောင်းလေးယူလဲတိကျန်နေပြောပြပေးလို့ရမှာဗာနဲ့ထိခိုက်ွားလဲပေါ့နော်မိုင်းနဲ့မိုင်းနဲ့ပေါ့နော်မိုင်းမှာမိုင်းကအရန်ကြောက်ဖို့ကောင်းတယ်ပေါ့အမားတို့လည်းဒါဒီတော်လန်ရေးမှသိတာအရင်တော့လက်နက်ဆိုတာဗာမှမသိဘူးမိုင်းဆိုတာဗာမှမသိဘူးပြီးတော့ကိုရီးယားမျိုးပြမှာပဲနေတဲ့လူတွေလीနော်မိုင်းကအချိန်မရွေးပေါ့နော်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဟိုအကြောင်းလေးကိုပြောပြနိုင်မယ်ဆိုရင်အမားတို့ပြောပြပေးပါဦးမိုင်းကတော့ဘသူမှထားမှုအကုန်လုံးထောက်ကင်တဲ့လူရောလှုပ်တဲ့လူအကုန်လုံးထိမှာဟဲ့ဘယ်လိုပြောမလဲဒီအကြီးကကျွန်တော်ကလည်းကြွမ်းကျင်တဲ့အရာမဟုတ်ဘူးလေဒီတဲရောက်မှပဲဒါတွေတင်ယူရတာနော်တင်ယူပြီးတော့ဟိုဆန်းဆန်းဒီဆန်းဆန်းနဲ့လုံရင်းလုံရင်းနဲ့ပဲဖြစ်သွားတာပေါ့ကျွန်တော်တို့ကဆိုရင်တော့ brand move တွေပေါ့စာပိုင်းအဲအဝေးထိန်းနဲ့ဖောက်တဲ့ဟာတွေကအဆင်မပြေဘူးလေအခုနောက်ပိုင်းမှပဲတော်တော်ကိုโซเซฟตี้ไว้ติชาไลท์ลงมาอะทินปีว่าบ่ดาวมาเวไอเอดาริยะชีตรงอะมายอ่ะเบเชิงมาพี่ๆอันนี้ยังมาน่ะตุ๊บะดูแล้วถ้าปองปอกเคมีเคลเนี่ยตัวน่ะสิမျိုးပြมาဆိုแล้วဟုတ်တယ်ဟုတ်တယ်မျိုးပြ UG တွေဆိုแล้วလीမိုင်းจ้องအသက်ဆုံးရှုံးသွားတဲ့လူတွေအများကြီးရှိရယ်ပေါ့နော်ဒီမှာမှဟိုကိုလှုပ်ချင်နေကိုဆက်ချင်နေအချိုးစားနေတေချာလေးလွတ်လပ်လုပ်လို့ရတယ်မျိုးပြမှာကြတော့ဟိုစစ်ခွေးတွေမသိအောင်ခိုးပြီးတော့လှုပ်ရပါပေါ့နော်အိမ်နေတဲ့ဒီမှာနောက်ဖေးတွေမှာဂိုဒေါင်လေးတွေမှာတက်လှုပ်ရတယ်ဟိုအမားတို့ UG ရဲဘော်တွေလည်းမိုင်းจ้องလက်ပြတ်သွားတဲ့လူတွေမိုင်းจ้องသိသွားတဲ့လူတွေ on the spot ပွဲချင်းပြီးပဲပေါ့နော်အဲ့ဒါမျိုးတွေအများကြီးရှိရယ်ဆိုတော့ကိုပေတိုးကဒီအဖြစ်ပြက်က21ထဲမှာပဲဖြစ်သွားတာလား2021ထဲမှာပေါ့နော်အမားတို့7လပိုင်းလောက်ဒါဆိုကိုဗစ်တိုးဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ကိုပေါ့နော်ပြောပြလို့ရနိုင်တဲ့လောက်ကလေးပြောပြပေးပါဒီအကြောင်းအရာအမားတို့လည်းသိကျင်တယ်လို့ပေါ့နော်ဒါကြည်နေရပြည်သူတွေလည်းသိကျင်ပါလေဆုံးရှုံးထားရမှုကနည်းနည်းတော့တော့မဟုတ်ဘူးလေနော်ဟုတ်တယ်ကျွန်တော်တို့ကတော့ပြောရမယ်ဆိုရင်ဒီဟာစောကြီးပေါ့တော်တော်စောသေးတော့24 7လပိုင်းရှိ21 7လပိုင်းသော်လဲဆိုပြီးတော့ဒီမိုင်းနေရမှုတွေကလည်းပြောမယ်ဟိုဟိုပေါ့ဟိုကိုကကိုဆမ်းပြီးတော့လုံတုံးကျိုးတွေနဲ့ဆိုရင်လည်းရမှုအဲ့ဒါဆိုကျိုးတွေကသာတိတ်တွေနဲ့ပတ်တာနှစ်ခါသုံးခါတော့ထောင်ပြီးသွားတယ်သူကလုံးဝ
ဘရမှုပဲကျိုးတယ်ပြုတ်ပြုတ်ကုန်ပြုတ်သွားတော့ကြာအလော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 နဲ့ဆိုတော့ကျိုးဆက်တာရမှားသွားတယ်ပေါ့မှားသွားပြီးတော့ပဲအဲ့လိုဖြစ်သွားကိုယ်အကွဲသွားတယ်လက်ထဲမှာပဲဥပကစေချောင်းတို့ကလည်းအမြန်ပေါ့ကားရတယ်ပေါ့ဟုတ်တယ်နေတာဆိုတော့ဒီဖြစ်ပြက်ခဲ့တဲ့မရှင်မှာအဲ့လိုမျိုးဖြစ်လိုက်တဲ့အချိန်မှာကိုတယောက်တည်းပဲလဲကြပါပြီးတော့ဘလိုတွေဆက်ပြီးတော့ဖြစ်သွားလဲအဲ့လားလေးတွေဖြစ်သွားတော့လေတုံးဆိုတဲ့အတန်ကြားပြီးတော့နောက်တွင်သွားပဲပြန်ထားတော့ပြီးတော့တိတ်ပြီးတော့ဘသူထိလဲပါညာတော့တိတ်မသိသေးကိုကကိုပဲသိရအောင်ဟိုကြည့်လိုက်တော့လေတွဲလောင်းနေဆိုတော့လေဘယ်လိုလုပ်မလဲဆိုဒီတိုင်းပဲပက်လက်လေးပဲလှန်လဲတော့လက်ထဲမှာဒီလိုလို꿰သွားနော်ထောင်ဒီလိုထိုင်ထောင်တာထောင်မှုဒီလိုထောင်မှုလောက်တာပေါ့ဒီဘက်ကကြောင်ရမှုပေးတဲ့ချိန်ဒီဘက်ကကန်ကောင်းတာပေါ့ပြောမှမစင်ဘူးအဲ့ဒါဆိုရင်လေးဘက်စလုံးပါပြီးတော့အကုန်ဆိုတော့ထပြီးတော့ဝုံးဆိုထပြီးဖြစ်သွားတဲ့ချိန်မှာအဲ့လိုမျိုးလုံးဝကိုအကုန်လုံးဟိုဟာဆင်ပြီးတော့ထိခိုက်သွားတာပေါ့နော်အကုန်လုံးကတော့ကိုလည်းလုံးဝမထနိုင်တော့ဘူးဘာလို့လို့မရတော့မျိုးလုံးတစ်ဖက်ဆိုရင်ဘာမှမမြင်ရတော့ကျေတော့ဘာမှမမြင်ရတော့မျိုးလုံးကိုလုံးဝမမြင်ရတော့တွေးတော့၉လုံးတော့တွင်း၈လုံးလား၉လုံးလားမတွင်းလိုက်ရမမှတ်မိတော့အော်ဘယ်နှလားလောက်ကြကြပေါ့နော်ဟိုဒီလိုထိုင်နိုင်မှုအထိဘယ်နှလားကြကြစိတ်ကူးခဲ့ရလဲအချိန်ယူခဲ့ရလဲပေါ့နော်ကျန်တော့တစ်နှစ်ခွဲလောက်တော့ကြာတယ်အဲ့ရတဲ့မှာပဲတစ်နှစ်ခွဲလောက်ကြာဒီဘက်ခြေလောက်ကမဖြစ်ရသေးလို့တန်လိုင်းတန်ချောင်းနဲ့ပဲတန်လိုင်းရှိတယ်စတီးတန်းနဲ့အဲ့တော့လေဒီတိုင်းပဲပက်လက်ကြီးဒီဘက်လည်းလဲလို့မရဒီဘက်လည်းလဲလို့မရစတီးတန်းနဲ့အရန်နေရခဲ့ကျွန်တော်အရင်ကလေကျွန်တော်ဒီခြေတော်မပြတ်ခင်စတီးတန်းနဲ့နေရတယ်ပြီးတော့ဟိုဘက်မဲဆောက်တွေကသွားကူးဖို့ကြတယ်မလွယ်သေးဘူးလေအဲ့ဒီဘက်မှာပဲဖြစ်တယ်လို့ပဲဒါဆိုဟိုစေဝါကူတာမှုကလည်းလုံလောက်မှုတော့တိတ်မရှိနေဘူးเนาะလုံလောက်မှုတိတ်မရှိနေဘူးဟိုကိုဗစ်တော့ပြောကိုဗစ်တော့ပြောတယ်လို့လေဟိုဒီဖြတ်ချက်တောက်ရတဲ့ဟာမှာလည်းပို့ပြီးရောဖြတ်လိုက်တာတို့ဘာတို့ပေါ့เนาะအဲ့လိုအဖြစ်ပြက်တွေကရဲဘော်တွေမှာဒီလိုကိုလိုက်ရင်ကထိခိုက်တဲ့ရဲဘော်တွေမှာအများကြီးရှိရယ်เนาะအများကြီးဒါကိုကလည်းဘာမှမလုံးနိုင်ဘာမှလည်းမသိနေဘူးကုပေးတဲ့ဟာကိုပဲအဲကုသခံရတာပေါ့เนาะအဲ့ဒီချိန်မှာမလိုလားအပ်တဲ့ပြက်တနာတွေကအများကြီးပဲဖြစ်သွားတာပေါ့เนาะအဲ့လိုလှုပ်လိုက်တော့အခုချိန်မှာဒီလိုမျိုးသွားလာရတာလေကို့မှာအခက်ခဲဖြစ်နေတာပေါ့เนาะကိုသွားကြတယ်မသွားလို့ကမရဘူးလေရမ်းပဲဟုတ်တယ်အစင်နောက်ပိုင်းကျတော့လေအစင်ပြောင်းတော့နေရဘာမှမဒါပေါ့ပြီးမှပြီးမသွားသေးတာမပြီးတော့လေအာတင်းထားဆက်သွားလောက်ဆက်ရှိတယ်ဟုတ်တယ်ဒါမဲ့အရန်ကောင်းပါလေအဲ့လိုစိတ်နေပဲနော်ဒါကြီးကမပြီးသေးဘူးပေါ့နော်စစ်ကြီးမပြီးသေးဘူးပေါ့တော်လန်ကြီးမပြီးသေးဘူးအဲ့စိတ်နေပဲဆက်သွားဆိုတော့ကောင်းကောင်းလဲပြော့ပြပေးပါအောင်အဖြစ်ပြက်ပေါ့နော်ဖြစ်ပြက်ကဟိုဒီဟိုပြောရမယ်ဆိုလို့ရှင်ပေါ့နော်ဒီကျွန်တော်တို့ကဒီမိုတော့ drone တော့ဒီမိုလည်းလုပ်တယ် drone လည်းလုပ်ကျွန်တော်တို့အဖွဲ့ကဒီ2022ပေါ့နော်လေးလပိုင်း၄ရက်နေမှာကျွန်တော်တိုက်ပွဲဖြစ်ကြတယ်ကော့ဂရိတ်မှာပေါ့နော်တိုက်ပွဲဖြစ်တယ်ဖြစ်တဲ့အချိန်မှာကျွန်တော်တို့စတိုက်တာဘယ်လိုဒီမဟာမိတ်တပ်တွေပေါ့နော်ဝင်သွားတာမနက်9နိုင်10နိုင်လောက်ရှိမယ်ဝင်သွားပြစ်ကားပြစ်တဲ့အချိန်မှာသူတို့ကပြစ်ပြီးပြန်လာတဲ့အချိန်မှာတဖွဲ့ကပိတ်ပြီးတော့ပိတ်မိသွားတဲ့အချိန်မှာမမဲရကျွန်တော်တို့ထမင်းစားကနေမစားလိုက်အောင်အားနဲ့ကျွန်တော်တို့သွားပိတ်တော့ပိတ်နေတဲ့အချိန်မှာကျွန်တော်တို့ကသွားပြီးတော့သူတို့ကိုသွားပြီးတော့တက်ကူသွားပေးတာတက်ကူသွားပြီးတော့ကျွန်တော်တို့စစ်ကြောင်းတစ်ကြောင်းလုံးရွေ့သွားပါတော့ကျွန်တော်တို့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကဒီမိုဖွဲ့ဆိုတော့စစ်ကြောင်းစုရုံမှာရှိတာသွားပေါင်းအင်းနေရာတော့ပေါင်းတော့ကျွန်တော်တို့အဲ့တုန်းကအဲ့နေ့တရက်ထဲနေကျွန်တော်ဘုံကြီး17လုံးချဘုံကြီး17လုံးချဆိုတော့အဲ့တော့ချပြီးတော့ကျွန်တော်တိုက်ပွဲဖြစ်တဲ့အချိန်ကနေကင်းအဲ့12ကျော်ပေါ့နော်12ကျော်တနင်္လာကလည်းကျွန်တော်တို့တူဒီနဲ့ထောက်လျှောက်တိုင်တယ်ဟွာလောက်ထိညနေ4နာရီခွဲလောက်ထိဖြစ်သွားတယ်အမှတိုက်ပွဲအရန်ကြာသွားတယ်တိုက်ပွဲအရန်ကြာသွားတဲ့အချိန်မှာဘာဖြစ်လဲဆိုတော့လက်နဲ့တီးကြည့်ရနေဝါနေဝါနေဝါအချိန်မှာတဖေးနဲ့မှောင်လာအောင်လည်းမှောင်လာအောင်မရတော့ဘူးကျွန်တော်ပြန်ဆုတ်ရမှောင်လိုက်မမြင်ရတော့ဘူးเนาะပြန်ဆုတ်ဆုတ်ကြတော့
ဆုပ်ပြီးရဲ့အချိန်မှာညာဘက်ကျွန်တော်လက်နဲ့တွေကြည်စစ်လဲစိတ်ပေါ့နဲနေရောနဲနေရောအားနဲ့ဘလို့မှမလွယ်ဘူးပေါ့လေအဓိကတော့ကျွန်တော်လက်နဲ့ခရံလုံလုံလောက်လောက်မရှိကြဘူးမရှိကြဘူးအားနဲ့စဉ်းစားတယ်ကျွန်တော်လက်နဲ့ဟိုဒီဟိုခရံဆိုလို့ရှိရင်ကြည်နဲ့ပတ်သက်လို့ကျွန်တော်တော်တော်အင်အားနေပါတယ်ရှည်တန်းမှာတိုက်ပွဲထိတွေ့မှုဖြစ်နေရအောင်ကြည်ရမရှိတော့အမအရန်စိုးရင်ညာစိုးရင်ညာရဲ့အချိန်မှာကျွန်တော်တို့ကကျွန်တော်မိုင်းနေကာပေးမယ်ကျွန်တော်ဘုံသီးတွေဘုံသီးတွေလည်းကုန်ပြီအဲကျွန်တော်တို့ကတလာလုံးလုံးတိုက်ခဲ့တာကျွန်တော်63လုံးပေါ့နော်63လုံးကျုံခဲ့တယ်အဘုံသီးတွေကလည်းကျွန်တော်နောက်မှထုတ်တဲ့ဟာတွေကမလောက်ဘူးကုန်ပြီအဲ့အချိန်မှာပဲကျွန်တော်တို့ကရှည်တန်းမှာပါထုတ်လို့ရေးကိုတခါတည်းတွဲလောက်ရတာထုတ်လို့ရေးရောမိုင်းရောတိုက်ခိုက်ရောကျွန်တော်ဒီမူတွေကအရန်ပင်မန်းတာအဲ့အချိန်မှာ9ရက်နေလဲကြောင်ရန်သူစစ်ကြောင်းကကျွန်တော်ဘက်ကိုထိုးလာတော့ဘာလို့လဲကျွန်တော်တတ်တိုက်တယ်ငြိမ်သွားတယ်ငြိမ်သွားတဲ့ဆိုတဲ့အချိန်မှာသူကတိလိုက်တယ်ကျွန်တော်လက်နဲ့ခဲရနေအားနေနေလို့ငြိမ်နေဆိုပြီးတော့မှန်းလို့ရတယ်ဗျာဒါအပြစ်ရဝိုင်းဒါတခုဖြစ်တာလားဘာလားညာလားဆိုတော့အကောင်လုံးကတွက်လို့ရသူတို့မှထောက်လန်းရေးရှိတော့အားနဲ့9ရက်နေကြတော့စစ်ကြောင်းထိုးမယ်လို့တင်းကြအားနဲ့ကျွန်တော်6ရက်နေမှာကျွန်တော်တို့ကစတန်ဘိုင်ဟိုမှာကျွန်တော်တို့ကဒီစေရေးရလုံမှုယူမယ်ဆိုပြီးတော့ကျွန်တော်မိုင်းနေအသေးစံထုတ်ကြမိုင်းနေ drone နေထုတ်ကြထုတ်ကြတဲ့အချိန်မှာကျွန်တော်တို့ကအဲ့6ရက်နေမှာလုံမှုယူပြီးတော့ကျုံမှုမရှင်သွားဖို့အတွက်နိုင်ရ၈နိုင်အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီမှာရမ်းမလုံလောက်တော့နောက်တန်းကနေပြီးတော့ရမ်းလာပို့ပို့တဲ့အချိန်မှာအဲ့ဒီမှာပါတယ်2ယောက်က1ယောက်ကညီလေးကမိုင်းသူလည်းမိုင်းလောက်တာပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့အဖွဲ့ကဒီနောက်ဆုံးအပိတ်အနေနဲ့ CG ချိန်နေCG ချိန်တဲ့အချိန်မှာကျွန်တော်ညီကဒီဘုံသီးကိုကိုင်းပြီးတော့ CG ချိန်တဲ့အချိန်မှာသူကလည်းကျွန်တော်ညီလောက်တယ်လို့မျိုးCG ဝင်ချိန်တာချိန်တဲ့ချိန်မှာပဲ electric gap ကရှော့ဝင်ပြီးတော့ကွဲတာကွဲတဲ့ချိန်မှာဒီမိုင်းတို့ကစလိုက်နဲ့3ထုပ်ရှိပြီးတော့ကျွန်တော်တို့ drone အတွက်လှုပ်ထားတဲ့ဘုံဒီပဲ23လုံးရှိအကွဲတာကွဲလဲကွဲရောအဲ့6လုံးလွင့်သွားတာကျွန်တော်ညီအရင်မှာပါတယ်ပေါ့နော်ကွဲတာလွင့်သွားကျွန်တော်လည်းလွင့်သွားတယ်ပေါ့နော်ကွာလွင့်သွားတာတော့တိလိုက်တယ်ဒီကောင်လေးလွင့်သွားကားသွားတယ်တိဒါပေမဲ့အဲ့ချိန်မှာပေါ့လေငေါ်လေးဆဲတာပေါ့ပဇက်လေးရှိတာအကုန်ဆဲပြီးတော့လာမကယ်ဘူးဘာညာကွေးကွာအမှန်တကယ်အဲ့ချိန်မှာတစ်ချိန်လုံးပေါက်နေတာကိုရီးယားနားဝူပြီးတော့ဘာမှမကြားတာဘာမှမကြားတော့ပြီးကျွန်တော်တို့ကဒီစစ်ကြောင်းစုယုံဖြစ်တဲ့အတွက်ကြောင့်မို့ပစ္စည်းတွေအကုန်လုံးကကျွန်တော်တို့စီမှာရှိတာများတယ်အကုန်အာနဲ့ကျွန်တော်ရဲဘော်တွေကမီးလောင်နေအိမ်ထဲကနေဝင့်ခဲ့ဝင်ဆွဲတယ်ကျွန်တော်တို့ဆွဲတဲ့အချိန်မှာကျွန်တော်ကောင်မီးလောင်ဟုတ်ကောင်မီးလောင်ကျွန်တော်ညီကတော့ကားပါတာပေါ့နော်ကျော်ရဲဘော်6ယောက်ကြာတယ်အဲ့ပောက်ကွဲမှုမှာပေါ့နော်6ယောက်ကြာတယ်ပြီးတော့ကျွန်တော်3ယောက်ကတော့အပြင်းထန်ဒဏ်ရာရတယ်ပေါ့နော်နောက်2ယောက်ကတော့ဟိုမစိုးရင်ဒဏ်ရာရတယ်ပြောချင်တာကတော့အဲ့ဟာတွေတော့မဟုတ်ဘူးဒါပေမဲ့အဲ့ကိစ္စမှာကျွန်တော်တို့ကလက်လက်ခဲရမလုံလောက်ဘူးဟုတ်တယ်ဒါပေမဲ့ကျွန်တော်တို့စိတ်တဲ့ရအောင်လုပ်တယ်အဲ့နေရာဆိုကျွန်တော်တည့်ရလုံးလုံးထမင်းမစားအောင်ညကြမှာကျွန်တော်ငားကြော်လေးနဲ့စားမယ်ဆိုပြီးတော့လုပ်တာမစားလိုက်ရဘူးဗောနော်ကျွန်တော်ကတော့စားအဲ့လိုဆိုတော့ဒီလုတ်တဲ့ဟာတွေကလက်နက်ခဲရမလုံလောက်ဘူးအဲ့နေများရဲ့ကြားတွေကကျွန်တော်ကိုယ်လည်းကျွန်တော်တည့်တယ်ဘယ်နေ့တည်မလဲမသိဘူးမိုင်းကင်တာအေးတယ်ကျွန်တော်ဆိုမိုင်းတော့ခေါင်းခုပြီးအိတ်တာဘာလို့ဆိုဒီလိုမျိုးဗျာဟိုဖြစ်မှာဆိုလို့တည်ရင်တခါတည်းအသေးဟိုမြောက်ဒီမြောက်တော့မဖြစ်ချင်ဘူးအဲကြောင့်မိုင်းထုတ်ကိုအမြဲတမ်းခေါင်းခုပြီးအိတ်တယ်ဒါပေမဲ့မရဘူးကံကြမ်းအဲ့လိုပေါ့ဖြစ်အာဒါပေမဲ့ကျွန်တော်ဖြစ်စဉ်ကိုကြာတော့ဘာပြန်လွှင့်လဲဆိုအပြင်ပါပေါ့နော်ကျွန်တော်ပြန်ကြာတာကျွန်တော်ကဒီရဲဘော်တွေနဲ့ခဏခဏပြန်တွေ့ရဟိုတွေ့ရအချိန်မှာကျွန်တော်တို့ဘာပြောလဲဆိုတော့ကျွန်တော်တို့အဖွဲ့ကမိုင်းဆန်းတာမိုင်းဆန်းတာပေါ့နော်မိုင်းဆန်းရင်းနဲ့ရှာရှေးပြီးတော့မိုင်းဆန်းရင်းနဲ့ရိုင်းပြောရင်ဗျာဖင်ရပြီးဖြစ်တာပေါ့ဗျာအဲ့မို့ကြောင့်ဆောင်းရမ်းပောက်ကွဲတာတိကဘာလို့လဲဆိုတော့ဖင်ရတဲ့ကိစ္စမဟုတ်ဘူးတိလားဒါပေမဲ့အဲ့လိုမျိုးတွေရှိရပေါ့လေတိလားဟိုဆိုတော့ကျွန်တော်အဲ့ဒါတော့ပြန်လှန်တယ်တော့ဖင်ရပြီးဖြစ်တဲ့ကိစ္စမဟုတ်ဘူးတနက်ခင်းရမလောက်ဘူးဒါပေမဲ့ကျွန်တော်လောက်ရတယ်အဲ့နေများတယ်တီမင်ဆိုတာလည်းတီးတယ်ဘယ်ချိန်ပါဖြစ်မှန်းလည်းမသိဘူးဒါပေမဲ့ကျွန်တော်လောက်ကြတယ်ပေါ့နော်တကယ်လို့လက်နက်ခင်းရင်ဒါလုံလောက်ရှိရင်အဲ့လိုထောက်ပံ့ပေးကြတယ်ဆိုလို့ရှိရင်အဲကျွန်တော်ဒီလိုဖြစ်စရာအကြောင်းလည်းမရှိဟုတ်တယ်အားကြောင့်မို့လို့ကျွန်တော်ဒီ
ကျွန်တော်ဒီလိုဖြစ်သွားပြီးရဲ့အချိန်မှာကျွန်တော်ထောက်ဖို့အသေးစားလုပ်ပေးပြတယ်။ဘာလို့ရှေ့တန်းမှာတိုက်နေရဲဘော်တွေကအပီပြင်တိုက်နေတာ။အတက်နဲ့ရဲပြီးနေတိုင်းဟိုဟာဖြစ်နေရတာ။ဒါပေမဲ့နောက်တန်းမှာရှိရဲလူတွေကလည်းအပီပြင်ထောက်ဖို့လိုတယ်။ထောက်ဖို့လိုတယ်။ဟုတ်တယ်။ဟိုဟာပေါ့နော်အခုကောင်းကောင်းပြောတာလေးနဲ့ဆက်ဆက်ပြီးတော့အခုအမားတို့ဒီစကားဝိုင်းဆိုရင်ဒါ PRF ပေါ့နော် PRF အတွက်အမားတို့ရည်ရွယ်ပြီးတော့ရိုက်တဲ့စကားဝိုင်းလေးပေါ့နော်။အဲ့ဒီဟာမှာအဓိကဘာလဲဆိုတော့ထောက်ဖို့တက်တာကအခုဆိုရင်2000လောက်ပဲရှိသေးတာပေါ့နော်။တကယ်တမ်းကဟိုဒီအခုဒီလမှာအမားတို့ရည်ရွယ်ထားတာတော်လန်ရေးက3နှစ်ထောက်ဖို့တက်တာ3000ပြည့်ရမယ်နော်။တကယ်3000ပြည့်ရမယ်3000ထက်အများကြီးဖြစ်ရမှာလေနော်ဘာလို့ဆိုတော့တကယ်တမ်းမြေပြင်မှာဟုတ်တယ်တကယ်တမ်းမြေပြင်မှာစစ်တိုက်နေကြတဲ့ရဲဘော်တွေတို့လိုအပ်ချက်ကလေဟိုခဲရမ်းနဲ့ဟိုစားဖို့တောက်ဖို့တွေမဟုတ်ဘူးလေနော်ဒီထက်လိုအပ်တာဘာလဲဆိုတော့ကြည်ကာတို့နော်ကြည်ကာနော်အကုန်လုံးလေဒီကြည်စံတောင်ကြောင့်ခေါင်းဝုန်ထိပ်ပြီးတိတ်သွားတဲ့လူရင်ဘတ်ကိုဖောက်ဝင်ပြီးတိတ်သွားတဲ့လူတွေအများကြီးပဲအများကြီးဆုံးရှုံးတာရှိနော်အခုကတော့ဒီ PRF အနေနဲ့ကတော့ဟိုရဲဘော်တွေကိုအထွေထွေ3စရိတ်နဲ့ပေါ့နော်ဒီစားဖို့ပေါ့နော်ထောက်ပို့နိုင်ဖို့အတွက်ကိုပဲအရင်စူးစမ်းနေရပါဘို့ဆိုတော့အဲ့ဒီအဖြစ်ပြက်မှာဆိုဒါခဲရမ်းမလုံလောက်တဲ့ကိစ္စပေါ့နော်ဒါရဲဘော်တွေကဖြစ်တယ်လို့မင်းလေရတယ်လို့တိုက်ပွဲလည်းဖြစ်နေတာပေါ့နော်အဆင်ပြေသလိုပဲကြည်ကြဲပြေလို့လည်းရပြီးတော့နောက်တစ်ခုကဘယ်သူမှနောက်ပြန်မဆုတ်သွားဘူးပေါ့နော်ငါတို့ရှိတာနဲ့ရတာနဲ့ခံတိုင်းမယ်ဥမာဒီကိုပေတို့အဖြစ်ပြက်ဆိုရင်လည်းဒီလိုဟိုမလုံလောက်ဘူးเนาะဟိုဆော့ဆော့ဝါယာကျိုးကိုတိတ်တေးနဲ့အထက်ထက်ပတ်ရတဲ့ကိစ္စတွေပါလေဆိုတာဒါဘာမှမလုံလောက်နေတိတ်ကအစားမလုံလောက်နေရယ်ပေါ့เนาะတကယ်အလုံးလောက်ရတဲ့လူတွေတကယ်ဖြစ်ပြက်ခဲ့တဲ့လူတွေမှာအဲ့အချိန်နေပါမရှိတော့ပို့ဆိုတော့အချိန်လည်းမရှိဘူးเนาะကျေးဇူးတင်ပါတယ်ကိုပေတို့ရောကောင်းကောင်းရောဒီအကြောင်းကိုပြန်ပြီးရောပြောပြပေးရပါဘောเนาะဟိုပြန်တူးဆတယ်လို့တော့ဖြစ်တယ်ဒါမဲ့အမားတို့အားလုံးသိရပါဘောเนาะအလုံးတိစေခြင်းနဲ့ဒီအကြောင်းများကြီးကိုမင်းလွန်ကတော့ဒီဖြိုခွင်းမှုမှာပြစ်ခတ်ခံရတော့ပေါ့နော်ခြေထောက်ကိုထိတယ်ထိပြီးတော့ဖြတ်လိုက်ရတယ်ပေါ့နော်ဒီဟာကလည်းဒါဟိုမိုင်းကြောင်မဟုတ်ပင်မဲ့ဆော့ဆော့ပြောတယ်ကြည်တောင်းကြောင်လေနော်ဟုတ်တယ်ဆိုတော့ကိုမင်းလွန်ရဲ့အဖြစ်ပြက်မှာပေါ့နော်ဖြစ်ပြက်ခဲ့ရမှာမှတ်မှတ်ရဖြစ်တာခံစားရတဲ့ခံစားရဆုံးအပိုင်းနေပေါ့နော်အဲ့ဒါမျိုးလေးလည်းပြောပြလို့ရရင်အမားတို့ပြောပြပေးပါဦးကွန်ပျူတာနဲ့ကိုကြည်ကန်းဖြစ်ဖြစ်နားထောင်ပြီးကျွန်တော်ကပြောမှာနည်းနည်းတော့ရှက်တယ်အဲ့လိုလေးအဲ့လိုလည်းမဟုတ်ဘူးဟုတ်သူကလည်းသူအဲ့လိုလည်းမဟုတ်ဘူးနော်ဒီကိစ္စလို့လို့ဒါရဖြစ်လာဒါမလို့ရင်ဖြစ်ရကိုကြောင့်အဓိကဒီမတရားအာဏာသိမ်းမှုကြောင့်ဖြစ်တာပဲနော်ဟုတ်တယ်အလုံးအစတော့ဒါအားဒါကြောင့်ဖြစ်တာပေါ့ကျွန်တော်ကကျတော့ပြစ်ခတ်ခံရတဲ့အချိန်မှာက civilian ပေါ့နော်ဒီအရသာအနေနဲ့အဲ့လိုဖြစ်ခဲ့တာပေါ့ပြီးတော့အစောဆုံးလည်းဖြစ်တာပေါ့ဆိုတော့အများကြီးလှုပ်လို့ရသေးတဲ့တကယ်လို့ဒီလိုမျိုးသားမဖြစ်ခဲ့ဘူးဆိုရင်ပေါ့နော်အများကြီးဒီထက်ပိုပြီးတော့အများကြီးလှုပ်နိုင်မယ့်အပိုင်းတွေရှိမှာပဲဆိုတဲ့စိတ်နဲ့တော့တခါကြဲအဲ့လိုကိုယ့်ကိုယ်ကိုအားမလို့အားမရဖြစ်မိတာတွေတော့ရှိတယ်ပေါ့နော်အဲဒီ personality ဒီစိတ်ထဲမှာလို့ဟိုဖြစ်တာတွေစိတ်တက်ကြတာတွေပါရတော့အများကြီးရှိတာပေါ့လေဒီကြားထဲမှာလည်းအဲပြီးတော့ပိုဆိုးတာကျွန်တော်တို့ကအဲအဲ့ဒီမတိုင်ခင်အထီးကဘလို့ပြောမလဲတနက်တန်ဆိုတာကြားတော့မကြားဘူးလေနော်ရုပ်ရှင်ဇက်ကားတွေတည်းမှာဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပြီးတော့ဒီဖြိုခွန်းခံရတဲ့အချိန်မှာလဲယင်လဲနာတယ်ပေါ့နော်ဒီအဲဘူပြောမလဲအဲ့ဒီတော့ဒီတိုင်းကျွန်တော်တို့ကအေးအေးဆေးဆေးဆန္ဒပြတာဗျာဒီကကျွန်တော်တို့မှာဘာမှအဲ့လိုမျိုးလက်နက်တွေပါနေညာတွေအဲ့လိုကင်ထားတာလည်းမဟုတ်ပဲနဲ့အာသူတို့ဖြိုခွန်းတဲ့ပုံစံကလုံးဝစစ်မြေကြီးဒရက်ဆက်ကိုပြတာအတွဲလိုက်ရုပ်ဖောက်တာလို့ဆိုတော့အဲ့ဗီဒီယိုဖိုင်လုံးရှိပါသေးတယ်ကျွန်တော်အဲ့ဒါအဲ့လိုမျိုးတွေပြီးတော့ကြာသွားတဲ့၄ရောက်လုံးကလည်း20ပတ်ချာလဲလीပေါ့နော်ဆိုတော့အဲ့ခေါင်းပွင့်သွားတဲ့လူတို့အဲ့လိုမျိုးအဲ့မြင်ကွင်းကြီးပေါ့နော်ခုတိမျက်စိထဲကတော့မထွက်သေးဘူးခုတိအဲ့ခေါင်းကြီးပွင့်ထွက်သွားပြီးတော့သူအဲ့အုံနောက်ပြောမှာပေါ့အုံနောက်ထဲဟာကြီးအဲ့လိုကတ်တရားပေါ့မှာဘန်ခံတဲ့လိုကြီးအဲ့ဖြစ်အဲ့လိုဖြစ်ရတဲ့မြန်မာနိုင်ငံတစ်ခုလုံးမယ်เนาะเนาะဟုတ်တယ်အဲ့တနေရာလည်းမဟုတ်เนาะဟုတ်တယ်အဲ့လိုဖြစ်တာပေါ့အဲ့ဒီကိစ္စရေးကြောင့်မဒီဒေါ်လန်ရေးဖြစ်လာဟုတ်တယ်သူတို့ကောင်းကောင်းမှုကိုဆက်ဆံတရားဖြစ်လာတယ်မကြောက်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုဘာလို့ဆိုတော့အကုန်လုံးကဟိုဟာလေ
ဆန်နာပြလေဆန်နာပြတာပဲရှိရဟိုဆန်နာပြစဉ်အချိန်တော့ကလည်းဆန်နာပြပြီးအမိုက်ကအစာလေနော်အကုန်ပြန်တိတ်ပြီးရင်ဟိုစားဖို့တောက်ဖို့တွေကအစာအကုန်လုံးကိုလူလူရပဲလူလူကိုပြန်ကူရဲဟာမျိုးပဲနော်အေးအေးချမ်းချမ်းပဲလူကျင်တာတောင်းဆိုရဲဒါမဲ့လူလို့နားမလဲတဲ့လူတွေအတွက်ကတော့ဒါလက်နက်ကင်တော်လိုင်းကြီးဖြစ်လာတာတော့မဆန်းဘူးလေနော်ဆိုတော့လေဒီအဖြစ်ပြည့်ကြီးတွေမှာပေါ့နော်အထူးသဖြင့်
ီးတွေပေါ့เนาะအဲကိုရီးရဲ့အဲထက်မှရှိရဲ့လူကြီးတွေကိုရီးရဲ့တာဝန်ခံတွေပေါ့เนาะအဲအဲ့လိုမျိုးပြန်ပြီးတော့ဟိုပေါ့เนาะစောင့်ရှောက်မှုအဲဒို့မဟုတ်ပြန်ပြီးတော့ဒီရဲဘော်ရဲ့တာဝန်ယူမှုတာဝန်ခံမှုအဲ့ဒီအပိုင်းတွေရောအများကြီးလက်ခံရရှိခဲ့လားဘလို့အခြေအနေရှိခဲ့လဲအဲ့အမျိုးလေးတည်းသိချင်တယ်ကိုဗီအဲ့ဒီဘိုင်းနေရာတော့ဘလို့ပြောမလဲဟိုဒီတိုင်းမှာသူတို့ကပြောတာလူတွေအများကြီးဆိုတော့လဲသူတို့ပြောတာဘလို့ပြောရမလဲတေချာတော့မပြောတယ်ဘူးတင်ဒါပေမဲ့တာဝန်ကြီးလားမျိုးပြောတာကိုပြောတာကျွန်မမတောင်းဆိုပဲနဲ့ပေးမယ်ဆိုတာတွေသိမလားလုပ်ပေးမယ်ကိုရီးယားမတောင်းဆိုသူကလုပ်ပေးဗာပြတင်ကြပြလျှောက်ပြီးတော့ပြလဲပြီးတော့တကယ်ရောက်မလားအဲ့လိုက်ကြအဆင်မပြေဘူးလေညောင်းနေချက်ပေးသွားတဲ့ပုံစံဖြစ်လေဟိုမပေးဘူးဆိုရင်စားရမပေးနဲ့ပြောလည်းမပြောနဲ့ဟုတ်တယ်ဟုတ်တယ်ပြောပြီးဆိုခဲ့ရဖြစ်အောင်တော့လုပ်ပြီလေဟုတ်တယ်သူတို့တောင်းဆိုရတယ်မဟုတ်ဘူးအဲ့လိုမျိုးပေါ့ဥပမာရဗသက်တွေနဲ့ပဲပြောပြီးတော့ဗသက်တွေနဲ့ပဲပြီးသွားတာပေါ့ကျွန်တော်တို့ကိုယ့်ဘောက်ဆက် run ပေါ့ဒါဟိုဒီလိုဖြစ်သွားတဲ့အချိန်မှာဟိုရဲဘော်အချင်းချင်းမာတော်မှတာဝန်ယူမှုတာဝန်ခံမှုရှိရလေကိုရဲဘော်ဒီလိုဖြစ်သွားပြီဆိုတယောက်နေမကောင်းဖြစ်ကြံတဲ့လူတွေဝိုင်းပြီးတော့ပြူစုကြရဲကြွေးကြရဲเนาะလှုပ်ပေးကြရဲဟိုကိုမှကိုရဲ့အထက်မှာတာဝန်ခံထားတဲ့လူတွေကပို့ပြီးရောပေါ့เนาะဒီလိုအဖြစ်ပြက်ဆိုဒီလောက်ဖြစ်နေရဲ့အဖြစ်ပြက်မှာဟိုတာဝန်ယူမှုတာဝန်ခံမှုအဓိဋ္ဌအများကြီးရှိတဲ့လို့ထင်တယ်เนาะဒါကလည်းရဲဘော်တွေရဲ့ရင်ထဲကဟာပို့ပြီးတော့ပြောပြစေခြင်းတယ်ကျွန်တော်အတွေ့အကြုံကတော့ဟိုတချို့နေရာကြီးကြတော့လေလိုအပ်ချက်တွေရှိတယ်ပေါ့ရှိရအောင်လှုပ်တော့လှုပ်နေတယ်အာဒါမဲ့လိုအပ်ချက်ကအများကြီးကျွန်တော်တို့ကတော့ကျွန်တော်ဆိုလို့ချင်းပေါ့နော်ကျွန်တော်ရဲ့စိတ်ကတော့ရှင်းတယ်ကိုယ့်အောက်ရက်တည်ပြီးတော့ survive လုပ်မယ်ပေါ့နော်ဘယ်လိုချင်းပါဖြစ်တော့အခုထိလည်းကိုယ့်အောက်ရက်တည်တယ်ပေါ့လေဆိုတော့ဒီဒီဒဏ်ရရဲပေါ့တရားကိုဒီစေသိန်းစီပေါ့နော်စေသိန်းစီထောက်ပံ့ကြီးပေးရဲ့ကိစ္စရယ်ဆိုလို့အဲ့ကိစ္စပဲရှိတယ်။ဩအဲ့ဒါပဲအဲ့ဒါပဲရဘူးတယ်ပေါ့ဟုတ်ရတယ်အဲ့ဒါကဒီဟိုကနှစ်ခေါက်ပေါ့နော်နှစ်ခေါက်ရတစ်ခေါက်ကဒီ CRPH NUG ကတစ်ခေါက်ပြီးလို့ရှိရင်ဟိုမတ်ဖြူသိန်းစီကတစ်ခေါက်ပြီးလို့ရှိရင်နောက်တစ်ခေါက်ကအမကိုဗီဒါစီကနေပြီးတော့ဩပေးရဟာအရာဒါမဲ့တကယ်ညတော့ဗျာဒီစေဘူးနဲ့ကုန်ကြစိတ်ကကြီးတယ်အများကြီးပဲနော်ဒီပစ္စံကမလောက်ဘူးမလောက်ဘူးမလောက်ဘူးဟိုမှာနေရထိုင်ရသာမလောက်ပါပဲအဲကျွန်တော်တို့ဒီဒဏ်ရရပြီးတော့ကျွန်တော်တို့အဲ့ဘက်ရောက်သွားတဲ့အချိန်မှာဒီကျွန်တော်တို့စစ်ကြောင်းပါဗောနော်အခုဆိုရင်တော့တာဝန်ရှိရသူဖြစ်သွားပြီအာဒီအားလဲအားကိုကျွန်တော်လည်းလေးစားရဆရာရှိအာသူကဒီ US ကသူတငယ်ချင်းနဲ့လင်းလုတ်ပေးတယ်လင်းလုတ်ပြီးတော့ကျွန်တော်တို့စားပေးကြီးပေါ့နော်စားပေးကျွန်တော်တို့ group ကဒီဘတ်တတောင်းရတယ်ပေါ့လေတလားတတောင်းဒါပေမဲ့ကျွန်တော်တို့က4ယောက်ရှိတော့တယောက်2500ခွဲပြီးတော့ယူရတယ်ပေါ့လေဒါကတော့လာစင်ရဒါပေမဲ့မိုက်စင်ရကြည့်တယောက်2500ဆိုတာဟိုမှာဘာမှလုပ်လို့မရဘူးเนาะအိမ်ခါပြီးနေမယ်ဆိုတော့နေလို့မရအောင်ဒါပေမဲ့အကောလုံးဒီဟာပေါ်မှာ survive လုပ်ကြရတယ်ပေါ့လေပြီးတော့သူတို့ကတော့ဆေးခွင့်နဲ့ကျွန်တော်တို့ဒီရိတ်ခါစုံဝေးတလား6000ပေါ့เนาะတလား6000အဲ့ဒါတော့သူတို့ရကျွန်တော်ကတော့တချို့ကိစ္စတွေရှိတယ်ကျွန်တော်ဒီအဲ့လိုပေါ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေရှိအဲ့ဒါ ਨੇ ကျွန်တော်စစ်ကြောင်းကနေထွက်တော့ကျွန်တော်မပါဘူးကျွန်တော်ဆင်းမရှိတော့ဘူးအဓိကတော့ကျွန်တော်ကလည်းဂေးမှုဆိုင်ဘာလို့လဲဆိုတော့အဲ့ဆေးရင်းနေပျောက်ကွကျွန်တော်လည်းအဲ့လိုပဲပျောက်ကျွန်တော်ကိုယ့်အကူပဲဟိုဟာဖြစ်တာ哦ကိုယ့်အကူနေနိုင်တယ်ကိုယ့်အကူလှုပ်ရှားစားတောက်နိုင်တယ်ကျွန်တော်ရအောင်ကြိုးစားဆိုတော့အဲ့လိုမျိုးရှိတယ်ဗျာဒီခြေရူးကိစ္စတွေဆိုလို့ရှိရင်တော့အခုဒီကျမကြီးကတော်တော်လေးကြိုးစားရတယ်ပေါ့လေတော်တော်လေးကြိုးစားရတယ်အဲလုတ်ပေးတယ်အဲလိုက်ချိတ်ပေးရပေါ့နော်အခုကျွန်တော်တို့ဒီခြေရူးဆိုလို့ရှိရင်က
ောင်းနေပေါ့နော်ဈေးကြီးတယ်ဒါပေမဲ့ဒါကဟိုတဖြည်းဖြည်းချင်းသူတို့လုတ်ပေးတာဒါပေမဲ့ရဲဘော်တွေအကောင်လုံးနေပါလုတ်ပေးဖို့တော့ကြိုးစားနေဒါပေမဲ့ဗျာကျွန်တော်တို့ခြေထူးမှာတက်တဲ့ခြေပွားတစ်ခုတည်းနေဘတ်8000လောက်ပေးရတာဒီတစ်ချောင်းလုံးအတွက်ဆိုလို့ရှိရင်တန်ကြီးကမနေဘူးပြီးရင်ရဲဘော်တွေထိခိုက်ပြီးတော့စေးကုမယ်ဆိုလို့ရှိရင်ဘတ်ကတိမ့်နေချီကုန်တာကျွန်တော်6လောက်ဖြတ်လိုက်တာဆိုရင်လည်းအဲ့လိုပဲဘာလို့ကျွန်တော်6ကမဖြတ်ဘူးဆိုလို့ရှိရင်2နှစ်လောက်ကူအောင်ဩစတီးရတဲ့ပြီးလို့ရှိရင်အနည်းဆုံးဘတ်3သိန်းစင်ရတင်ရမယ်ပြီးရင်အဲ့ဒါစင်ရမယ်ရှိသေးတာကုန်ကြစိတ်ကလာအောင်ပါပြီးရင်ကိုယ့်ဘေးနားမှာလူနာဆောင်းအောင်ပါဗျာပြဿနာအများကြီးရှိတယ်အဲ့ဒီချိန်မှာဟုတ်တယ်ကျွန်တော်တို့ကလက်လက်ခဲရင်မလုံလောက်တဲ့ပြဿနာကျွန်တော်အဲ့ဒါကျွန်တော်စိတ်မကူခြင်းသိလားအဲ့ဟာတနက်ဝယ်နှစ်လိုက်ရအောင်ဗျာအဲ့တော့ကျွန်တော်အဲ့ဒါနဲ့ရက်လိုက်တာကျွန်တော်မတိုင်မင်းသူတို့ကတော့ကျွန်တော်6လောက်မဖြတ်စီခြင်းလို့ကောင်းမွန်တဲ့နေရာဆိုပြီးပို့လိုက်တာကျွန်တော်6လောက်ဖြတ်လိုက်တယ်ပါအဓိကတော့ကျွန်တော်တို့ကဒီတော်လိုင်းကြီးလုတ်တယ်တော်လိုင်းထဲကနေပြီးတော့ဘာရလို့လဲလို့ညာရလို့လဲလို့ကျွန်တော်ကတောင်းလဲမတောင်းဆိုယူလဲမယူဒါပေမဲ့ကျွန်တော်တို့မျှော်လင့်တာကတော့ပတ်မှန်တဲ့နိုင်အလုပ်လုပ်တိလားလေပေါ်ကနေအားရမချောင်နဲ့စကားရအများကြီးမပြောနဲ့တကယ်လုတ်လို့လုတ်မှလားတကယ်လုတ်တိလားမြေပြင်ကရဲပေါ်တယ်တကယ်တိုက်နေတကယ်လုတ်ဖို့လို့အာနဲ့တိုက်လို့မရဘူးစစ်ကပြီးလို့ရှိရင်ဗျာစစ်ကစီမံအုပ်ချုပ်မှုပါလာတဲ့အချိန်မှာရဲဘော်တွေအသက်နဲ့ရင်းပြီးတော့လောက်ရတာသူအမိန်ပေးရဆိုအသက်နဲ့ရင်းပြီးတော့တာဝန်တွေကိုထမ်းဆောင်ရတာအဲတော့ယုံကြည်မှုကလေးစားအားကိုးရလောက်တဲ့ယုံကြည်မှုရှိဖို့လိုတယ်လူလည်းဖြစ်ဖို့လိုတယ်ဟုတ်တယ်အဲ့လိုဖြစ်ဖို့လည်းလိုတယ်အဲ့ဒီဟာမှာတော့ကျွန်တော်တို့အားမရတဲ့အပိုင်းတွေအများကြီးရှိဒါပေမဲ့အရင်အားနဲ့စာလို့ရှိရင်တိုးတက်လာတဲ့အခြေအနေတွေလည်းအများကြီးတွေ့ရတယ်ပေါ့လေဒါကတော့ဟိုဒါကတော့ဟိုပြောရမယ်ဒီเนาะဒါမှပဲဟိုလိုအပ်တဲ့နေရာတွေကိုဘယ်လိုစူးစမ်းရမလဲဆိုတော့ပို့တိမှာเนาะဆိုတော့လေဟိုလေဟိုအားလုံးကတော့ဟိုလေဘယ်လိုပြရမလဲတော်လိုင်းရေးဟိုတော်လိုင်းရေးကိုလှုပ်လိုက်ရတာပေါ့เนาะတော်လိုင်းရေးကိုလှုပ်လိုက်ရရယ်ဟိုဟိုတော်လိုင်းရေးနဲ့ပတ်သက်တဲ့ဟာတွေကိုတင်ကြရယ်ဟိုအမားတွေလည်းအများကြီးပဲအလွဲတွေလည်းအများကြီးပဲเนาะဒါပေမဲ့အဲ့ကြားမှာဒီလိုမျိုးဆုံးရှုံးမှုတွေဖြစ်တာတော့မှမလျှော့ပဲနဲ့တဖြည်းဖြည်းတင်ယူရင်းနဲ့ပေါ့နော်အကောင်းဆုံးဖြစ်အောင်တင်ယူရင်းနဲ့ဆက်သွားနေကြတယ်အဲ့ဒါတော့အမယုံကြည်တယ်ပေါ့နော်အခုလိုမျိုးဟိုဒီ၃ယောက်နဲ့စကားပြောရဲဆိုလေဟိုအမှန်တော့ဝမ်းလဲတာတယ်ဝမ်းလဲနေရပေါ့နော်ဟိုအော်ဆော့ဆော့ပြောတယ်လို့လေဟိုကို့မှာခံစားချက်ရှိရဲဆိုပေမဲ့ကိုကအကောင်းတိုင်းရှိနေသေးရပေါ့နော်ဒါမဲ့ဒီရဲဘော်ကြီးကတော့ဆုံးရှုံးမှုတွေရှိရဲဒါမဲ့ငါတို့ဆက်သွားမယ်ကိုပေတိုးဆိုတာတကယ်အခုထိဒီမှာနေနေတာတကယ်ကြီးပေါ့နော်ဟိုဝမ်းနေရတယ်အမှန်တိုင်းပြောဝမ်းနေတယ်ကွာဝမ်းနေနေပြီးတော့ဒီမှာကြောက်လို့ပိုးအဆင်ပြေဘာလို့ကိုရောင်ဒီလိုလုံနေသေးရင်တခြားကောင်းတဲ့ရဲဘော်တွေတော်တော်များကြီးတို့တို့မလာတော့တော့ဟုတ်တယ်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 တို့တို့တော်လိုင်းဒီအိုင်ဟိုရောင်ဒီအောင်နဲ့တွေ့ပဲဝါးလူအများကြီးပဲပြန်သွားတယ်ဒါကိုပေတို့ကအဲ့စိတ်ကိုထပ်ပြီးတော့ထည့်ထားတာပို့အရန်ဟိုနော်ဟိုဒါကြောင့်လေလူကြီးတွေကလည်းမျောလင်းချက်တွေမျောလင်းချက် force hold ကြီးမပေးစေချင်ဘူးလေနော်ဟိုဘာလို့ဆိုတော့ဒီလိုရဲဘော်တွေကဒီနေရာမှာနေပြီးတော့ငါဟိုတက်တာတဲ့အဆင်ပြေတဲ့နေရာမှာတောင်းနေလို့ရတယ်နော်ဒါပေမဲ့ငါဒီမှာရှိတယ်ဆိုရင်ငါတို့ချာစစ်တိုင်နိုင်တဲ့ရဲဘော်တွေလည်းเนาะသူတို့နဲ့အတူတူရှိတယ်ဆိုတာပို့ပြီးဖြစ်စေချင်တယ်ဆိုတော့ကိုဗစ်တို့ကလေးစားတယ်ဆိုတော့ကျွန်တော်အဲစပြီးတော့ရောက်တဲ့အချိန်မှလည်းသူကဟိုစိတ်သက်ကမာတယ်ဗောလေဒီကကျွန်တော်ထက်တော့မာတယ်ပြီးလို့ရှိရင်မာရဲ့စဉ်းစားကြည့်ဒီဟိုကျွန်တော်တို့အခြေအနေနဲ့တောထဲမှာဟိုအခြေခံကိစ္စဆိုအိမ်သာတက်တဲ့ကိစ္စဆိုကျွန်တော်တို့ကတိုင်ပတ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့သူကတောထဲမှာပဲနေတယ်ရဲဘော်တွေနဲ့အတူတူနေတယ်တသားနဲ့နေပြီးလို့ရှိရင်ဒီတိုင်းနေတာလည်းမဟုတ်ဘူးသူကိုယ်တိုင်ဥဆောင်ပြီးတော့အဲ့လိုစူးစမ်းပြီးတော့လုံနိုင်နိုင်ပေါ့နော်လုံနိုင်နိုင်ဆိုတော့ကျွန်တော်တို့ကဒီကိုလဲငါပဲဆုံးရှုံးလိုက်ရတာကျွန်တော်တို့ရဲ့တော်လိုင်းအပေါ်မှာထားတဲ့ယက်တိချက်တွေစိတ်ဓာတ်တွေညှော်လင်းချက်တွေကမဆုံးရှုံးအောင်ကျွန်တော်အဲ့ဒါနဲ့ပဲဆက်ပြီးတော့တိုက်နေပါပေါ့နော်ကျွန်တော်ဆိုလို့ရှိရင်တော့ကျွန်တော်ဆိုအသက်မရှင်ရင်ဘာလို့တော့ဆောင်ရံဘွားကြီးကိုစိတ်ကုံသွားတယ်။ဒါမဲ့လဲဆက်သွားနေတာရက်လို့မရဘူး။ဘာလို့လဲဆိုတော့ဒီထိခိုက်နစ်နာခဲ့ရတဲ့ပြည်သူတွေထိခိုက်နစ်နာခဲ့ရတဲ့ရဲဘော်တွေသူတို့ရဲ့အသက်တွေသူတို့ရဲ့ပေးဆက်တဲ့ဟာတွေကိုပြန်တွေးကြည့်လိုက်လို့ရှိရင်ကွက်လုံးဝဘလို့မှမနေနိုင်ဘူး။မရက်နိုင်
ရက်လိုက်တယ်ဆိုပြီးတော့ကိုပင်မန်းလို့နားရဲ့နာမှာငါနားလို့မရဘူးဒါကြီးကမပြီးသေးဘူးဟုတ်တယ်ဟုတ်တယ်ဆိုတော့တချို့အပေါ်ပိုင်းကလူတွေလည်းဒါကိုသိဖို့လိုတယ်ဟုတ်တယ်တချို့တွေကြတော့လေဇွန်ထဲမှာပဲပြီးသွားမီတင်နေတက်ပြီးတော့အချိန်နေကုန်ပြီးတော့သူတို့ကသူတို့အလုပ်တွေအရန်လုပ်နေပြီလို့ထင်တာဒါပေမဲ့မိနစ်တိုင်းမိနစ်တိုင်းမှာရဲဘော်တွေကြာဆုံးနေရတယ်အများကြီးသူတို့မီတင်တက်တဲ့အချိန်မှာသူတို့ AC တက်နိုင်ဖို့အတွက်အမ်ရဲဘော်တွေကသိတယ်မလားအသက်တွေဘွားတွေပေးထားတာဒါကြောင့်မို့လို့ဒီပြောတဲ့စကားနဲ့မီတင်နေမီတင်နေဆိုပြီးတော့ဘန်းဆိုရတယ်မဟုတ်ဘူးပြောတဲ့စကားနဲ့အလုံးနဲ့ထပ်တူကြစေခြင်းနဲ့နော်လုံရက်တွေပေါ့ကြစေခြင်းနဲ့မီတင်ဆိုလို့ရှိရင်လုပ်ငန်းကိစ္စတွေအဲဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေပေါ်လာတယ်ပြီးရင်အဲ့လုပ်ငန်းစဉ်တွေတကယ်အကောင့်တွေပေါ်မဲ့နောက်ဆက်တွဲလုပ်ငန်းစဉ်တွေလည်းထပ်ပြီးတော့လုပ်ဖို့လိုတယ်မီတင်မှာပဲပြောကြတောင်းတဲ့အခြေအနေတွေညင်းခုံကြပြီးတော့လည်းမီတင်ရပြီးသွားတာပဲဘာမှမဟုတ်ဘူးအဲလိုအများကြီးကြားခဲ့ရတာလေးရှိတယ်ပေါ့နော်ဆိုတော့တကယ်အလုံးလုပ်တဲ့လူတွေလည်းရှိတယ်တကယ်တမ်းအလုံးလုပ်တယ်ဆိုရင်ဗျာဟိုတော်လည်းရမြန်မြန်ပြီးတယ်ပြီးတော့လည်းမြန်မြန်ပြီးရဆိုရင်ဒီတဘောခီးတွင်တာဟုတ်တယ်ပြီးရင်တိုင်းမီတိဆောက်ရေးကာလဘာညာလောက်ရမယ်လीเนาะဆိုတော့အခုတော်လည်းရလည်း၃နှစ်ကာလဖြစ်လာပြီအာတိုက်ပွဲရလည်းအများကြီးဒီရက်ပို့ပြီးတော့ဆိုဟာဒီဘောเนาะတိုင်းပြင်းထန်လာပြီဆိုတော့အဖက်ဖက်မှာလိုအပ်ချက်ရှိတယ်အဲ့အချိန်မှာမှကျွန်တော်တို့ဒီထောက်ပို့ဖို့အတွက်ကလိုအပ်ချက်ပို့ရှိတာပို့ရှိလာအခုဒီ PRF မှာဆိုလို့ရှိရင်ထောက်ပို့တက်တာ2000ကျော်ပဲရှိတယ်တကယ်တမ်းကျွန်တော်တော်လိုင်းအင်အားစုနေနဲ့ပြောမယ်ဆိုဒါကအရန်နေတဲ့ပမာဏကျွန်တော်မြေပြင်မှာရဲဘော်တွေကဒီကနန်းမှမဟုတ်တာအများကြီးအများကြီးရှိတယ်ဆိုတော့ဘလို့မှအရေးတွက်မမြောက်အဲ့အဲ့တွက်ကြောင့်မလို့ကျွန်တော်နေတော့ဒီ PRF ကကမ်ပိန်းလုပ်တဲ့ဟာဆိုလို့ရှိရင်PRF မှာဒီလာကုန်ထီ3000ဖြစ်ဖို့3000နေရတော့3000မဟုတ်ဘူး3000လောက်ဖြစ်စီချင်ဟုတ်တယ်ဟုတ်တယ်အများကြီးဖြစ်ရမှာလေနော်ဟိုဒီလိုမျိုးစွန့်လော့ထားပြီးတော့အခုချိန်ထိဒါကိုမင်းလွန်ဆိုရင်လည်းဟိုပေါ့နော်အမှုပညာနဲ့ဆက်ပြီးတော့တော်လန်နေရလေနော်တချင်းနေတချင်းနေဆိုရဲဒီဂျိုင်းနောက်နဲ့ပဲရှိုးပွဲတွေဆိုနေရတွေတွေ့တယ်နော်ချင်းနေရေးတယ်နောက်ပြီးတော့အခုဟိုဒီရက်ပိုင်းမှာကို PRF အတွက်ပေါ့เนาะ red တချင်းတပုတ်မှာကိုမင်းလွန်လည်းပါဝင်ထားတယ်ပေါ့เนาะနောက်ထပ်2ရောက်နဲ့ဆိုတော့အဲ့လိုမျိုးတွေဟိုလေဒီလူငယ်တွေကအများကြီးအလုံးလုံးနေလေเนาะဒီရဲဘော်တွေကတက်နိုင်တဲ့ဘက်ကနေဟိုဘာပဲဆုံးရှုံးထားဆုံးရှုံးထားမရက်တန့်သွားအောင်เนาะအဲ့ဒီအပေါ်မှာဟိုတာဝန်ခံထားတဲ့တာဝန်ယူထားတဲ့လူတွေအနေနဲ့လည်းပေါ့เนาะတေချာလေးဆောင်ရွက်စီခြင်းနဲ့ဆန္ဒရှိရဲဆိုတာဟိုတေချာလေးတော့ဒီကနေတဆင်ပေါ့เนาะပြောပြနိုင်တာကောင်းပါတယ်ကောင်းပါဟို PRF ကကျွန်တော်တို့ဒီဒန်ရရဲဘော်ပဲကျွန်တော်လည်းတူတူခုနှစ်ဖြစ်တဲ့ရဲဘော်တော့ပဲလေဟုတ်ကဲ့စားပိတ်လို့တော့ PRF နဲ့ကျွန်တော်တို့နေပေါ့เนาะပေါင်းပြီးတော့ကျွန်တော်တို့ကလည်းဒီအစားအသောက်တွေရောင်းတာဟုတ်ဒန်ရရဲဘော်တွေအစားအသောက်ရောင်းနေဆိုတော့ဒီ PRF ကနေပြီးတော့ပေါ့เนาะကျွန်တော်တို့ဒီအော်ရာမှားတယ်ပေါ့လေအစားအသောက်အော်ရာမှားတော့ကျွန်တော်တို့လုတ်ပေးဘူးတယ်ပေါ့เนาะဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကဂုံယူတယ်ဗျာသိလားကိုရဲဘော်တွေရှေ့တန်းမှာစားဖို့ရိတ်ခါအောင်ကိုလုတ်ကိုတွေကိုတိုင်းချက်ပြောင်းပါပြီးလို့ရှိရင်အဲ့ရနေပြီးတော့ profit ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အဲ့တော့အဆင်ပြေတယ်ပေါ့လေပြီးလို့ရှိရင်ကျွန်တော်စားဖို့ရရင်တော်ပြီအဲ့တော့ကျွန်တော်တို့ကဒီရတဲ့ဟာကိုမှကျွန်တော်တို့ကအဲ့ migrant အကြောင်းတွေကိုကျွန်တော်တို့ဒီမုတ်တွေသွားလှူလာရပါတယ်အဲ့လိုမျိုးလှုပ်တယ်ပေါ့နော်ပြီးရင်ကိုရဲ့အရင်စကြောင်းကိုသူတို့ဆိုလို့ရှင်အဲ့လိုရိတ်ခါလေးပြန်ပြီးတော့ support လုပ်တယ်ဗျာအဲ့လိုမျိုးကြီးရှိတယ်ဆိုတော့ဟိုထောက်ပံ့ထောက်ဖို့တက်ကတော့ဒါအများကြီးဟိုဟာဖြစ်ဖို့လိုတယ်ပေါ့နော်လူဦးရေအရေးအတွက်များဖို့လိုတယ်နော်နောက်ပြီးတော့အခုဒီဒေါ်လာရေးမှဆိုရင်ဟိုပေါ့နော်ထိခိုက်ဒဏ်ရာရတဲ့ရဲဘော်တွေကိုဟိုပြပြီးတော့ပေါ့နော်ကိုနဲ့လည်းမသိဘူးဥမာကိုပေတော့နဲ့မသိဘူးဒါမဲ့ဟိုကိုပုံရိပ်ကိုတုံးပြီးတော့အလှခဏာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေလည်းကြုံအားတွေ့ရတယ်နော်အဲ့တော့ဟိုအမဆိုလဲဟိုကိုစီယာတော်ကိုသူတို့စီရင်လိုက်ပြီဆိုတော့တရင်ကြပြီးရဲ့အချိန်မှာဟိုတခြားအလှခဏာနေရာကြီးကြားတာပေါ့နော်ဟိုဘာလဲဆိုတော့လေဟိုလူသေးရဲ့ပါဇက်ထဲကဟိုတမတ်စီကိုထုတ်တယ်ဆိုတော့ဟာလိုမျိုးလေအဲ့လိုမျိုးခံစားလိုက်ရပါတော့เนาะဒါဒီလိုမျိုးတော်လန်ရေးဆိုတာအသက်တွေဘွားတွေရင်းထားပုတ်ပုတ်တန်တန်ပုတ်ပုတ်သေးသေးမဟုတ်ဘူးเนาะဒီပေါ်မှာလှုပ်ရှားရက်တဲ့လူတွေလည်းဒါအံ့ဩတယ်ဟိုကိုဗစ်တို့အတွေ့အကြုံရှိခဲ့တယ်ဒီဟာတွေဖြစ်ပျက်ခဲ့တဲ့ဟာလေးတွေလည်းပြောပြပေးပါအောင်
ဒီကိစ္စရပြောမယ်ခင်ကျွန်တော်လည်းစေးရုံမှာဆိုတားပဲတရေနေပဲပြန်ကြဘူးကိုမကသူ့ပြန်ပြီးတော့ပြောလို့ရမယ်အထောက်ထားရရကိုရမရှိဘူးလို့ဒါဆိုဒီအရေအကုန်လုံးကသူတို့အကောင့်နေသူတို့ပြောတဲ့ဓာတ်ပဲလက်ခံတာတော့ကျွန်တော်မှအထောက်ထားပြဆိုဘာမှမရှိဘူးအဲ့တော့သူတို့သွားဆွဆွဲလို့လည်းမရဘူးကိုဘကိုတီးတော့လေတီးသူလိုပဲကိုပုံရိပ်ကိုအတုံးပြုပြီးရောပေါ့နော်အဲ့လိုမျိုးနော်တချို့ရရရှိပဲကျွန်တော်အဲ့ဆေးရုံမှာနေတော့မှာပေါ့နော်ဆေးရုံမှာနေပြီးတော့ကျွန်တော်ဆေးရုံမှာ3လကြာခဲ့တာ哦ကြာခဲ့တော့အာဆေးရုံမှာနေတဲ့အချိန်မှာအာကျွန်တော်တို့စီကိုလာပြီးတော့ပေါ့နော်အလစ်တဲဇာကြီးတွေနဲ့လာပြီးဒါပေမဲ့ပြဿနာဘာလဲဆိုတော့ကျွန်တော်ရဲဘော်တွေကိုဓပုံရိုက်တယ်ဒဏ်ရာတွေရောဟွာတွေရောဓပုံရိုက်တယ်ရိုက်ပြီးလို့ရှိရင်အဲ့ဒါလည်းမလောက်တဲ့နဲ့ကိစ္စတွေပဲဓပုံရိုက်တယ်ရိုက်ပြီးလို့ရှိရင်သူတို့ကတစ်ဖက်မှာပေါ့နော်ဟိုတချို့ကြီးကလည်းဟိုအမှတ်တရအနေနဲ့သူဘာညာလို့ဂျိုးသားနဲ့ဟိုကလေးစားလို့ခွဲချလို့ရတယ်ရှိတယ်ဒါပေမဲ့တချို့ကြတော့လေပြဆားတော့သူတို့အလေးတဲလေး join ခဲ့တယ်ပေါ့လေပြီးလို့ရှိရင် grand ရှောက်တာတွေဘာညာအများကြီးပဲဗျာအဲ့ရှုပ်ထွေးမှုတွေရှိအဲ့ဒါနောက်ပိတ်ဆုံးကြတော့စေးရောင်ကဘာလုပ်လဲဆိုရဲဘော်တွေဆိုလို့ရှိရင်အဲဓပုတ်မရဘူးပြီးရင်အပြင်အလူတွေလာမယ်ဆိုရင်ဒီတိုင်းလာလို့မရဘူးအကြောင်းကြားမှာဘာညာအများကြီးဗျာဟိုကဖြုတ်သွားတယ်ဟုတ်တည်ရမလားဆိုတော့အခြေအနေကအများကြီးရှုပ်သွားတယ်ရှုပ်သွားရှုပ်သွားတော့အဲ့လိုမျိုးဒီတော်လိုင်းမှာဒီကိစ္စမှမဟုတ်တခြားကိစ္စတွေမှာလည်းအဲ့လိုကိုဂျိုးရှာတဲ့လူတွေရတယ်တသက်ရှိဆုံးပြူတွေဒါပေမဲ့ဒီတော်လိုင်းကိုထောက်ပံ့တဲ့လူတွေရလည်းထောက်ပံ့ကြတဲ့အချိန်မှာအဲ့ကိုဂျိုးရှာလူတွေနဲ့တွေ့ရချိန်မှာဟာငါဒီလောက်လုပ်ပေးနေရပဲသူတို့ကမဟုတ်ဘူးဆိုပြီးတော့စိတ်ပြက်သွားတာကြီးလေအများကြီးရှိဒါပေမဲ့ကျွန်တော်ကတော့ပြောချင်တာတော့လေဟိုလူဘော်မှာစိတ်ပြက်တာနဲ့တော်လိုင်းဘော်မှာတော့စိတ်ပြက်လို့မရဘူးကျွန်တော်အဲ့ဒါလေးလည်းပြောချင်တယ်ဟုတ်ဆိုတော့လေဒီဟာနဲ့ဆက်ဆက်ပြီးတော့အမစဉ်းစားမိတာပေါ့နော်အဲ့လိုမျိုးဟိုလိန်ညာပြီးတော့ဒီလိုဟိုထိခိုက်ဒဏ်ရာရထားတဲ့ရဲဘော်တွေရဲ့ပုံရိပ်ကိုတုံးပြီးတော့အလူခံစားတဲ့ကိစ္စရက်တွေအများကြီးရှိရယ်အဲ့တော့ဒါတွေဒါအဲ့ဟာတွေကိုရှောင်လွှဲနိုင်အောင်လို့အမားတို့ကဒီ PRF မှာထောက်ဖို့တက်တာအဖြစ်ဝင်လိုက်မယ်ဆိုရင်ဒါပြီးသွားပြီဘာလို့ဆိုတော့အခုချိန်မှာကိုနဲ့မဆက်ဆက်ဘူးကိုနဲ့မတိတဲ့အဖွဲအသင်းအဖွဲ့တွေအဖွဲ့အစည်းတွေလူတွေကိုလှူဖို့ဆိုတာမဖြစ်နိုင်ဘူးပြည်သူတွေကပြန်လှူတဲ့ပတ်စံလဲသူတို့ကလည်းရှာထားရတာဒီလိုဥမာပြည်တွင်းကနေလှူတဲ့လူတွေဆိုရင်ကြက်တဲကြရလေနော်စီးပွားရေးလူမှုရေးအကုန်လုံးအဆအဆရာကြက်တဲနေတဲ့အချိန်မှာဒီ PRF member ဆိုရင်3000ပဲတတ်မှတ်တာ3000အထက်ကိုလှူလို့ရတယ်ဗောနော်ဒါမဲ့3000စတတ်မှတ်တယ်เนาะဟိုထိုင်းဘတ်နဲ့ဆို300ဗောနော်အဲ့ဟာလေးကယုံယုံကြည်ကြည်စိတ်ချစွာနဲ့တည်လာဟိုဒီမှာလှူလိုက်ပတ်စံတွေကိုတခြားကိုမသိတဲ့နေရာတွေကိုလှူနေတာဗောနော်တနာလို့ပေးလိုက်တာဘာလဲဆိုရင်ဒီမှာတတ်မှတ်မှတ်လေးလှူလိုက်လာစဉ်3000ဘတ်300ဒေါ်လာနဲ့ဆို20အဲ့လိုမျိုးလေးသွားနေတာပြီးရင်ကိုထောက်ပို့ခြင်းနဲ့တက်ကိုရွေးချယ်ပြီးတော့ထောက်ဖို့လိုရသေးတယ်။အဲ့ဒါအကောင်ဆုံးအချက်ပဲပေါ့နော်။ဟိုသူတို့ပြောတဲ့ဟာမှမဟုတ်ဥမာအဲမန်းလေးကိုထောက်ဖို့ခြင်းလားရန်ကုန်ထောက်ဖို့ခြင်းလားဘဲတိုင်းတွေကိုထောက်ဖို့ကလေးကိုထောက်ဖို့ခြင်းလားဟုတ်လား။အများကြီးထောက်ဖို့လိုရတယ်။ဒါအရှင်းလင်းဆုံးနဲ့အဲလုံးဝလှူလို့ရတယ်။အထီရောက်ဆုံးလှူလို့ရတယ်အစီအစဉ်ဖြစ်တယ်ပေါ့နော်။အဲ့တော့ဒီလိုဖြစ်ရတဲ့အနေဝေးအောင်လို့ဒီထောက်ဖို့တက်တာအဖြစ်ပါဝင်လိုက်တာတော့အကောင်ဆုံးလို့ကျမတို့ကပြောခြင်း။ဒါပဲပေါ့တခု PRF နဲ့ပတ်သက်လို့ရှိရင်ပေါ့နော်အဲတချို့တွေကမေးကြတာလေရှိတယ်ပေါ့နော်ဟိုကျွန်တော်လည်းအဲ့ဒါလေးမေးချင်လို့ဗာ PRF ဆိုလို့ရှိရင်တော်တော်များအခုအထိပေါ့နော်ဟိုတကယ်လူလူတွေကြားထဲမှာအဲ့လိုတည့်ရဲ့လူတွေနဲတယ် PRF ဆိုလို့ရှိရင်ဘယ်လိုလောက်တာလဲလို့ဗာ PRF ကဘာလဲပေါ့နော် PRF ဆိုတာဘာလဲဆိုတော့မေးဘူးဘယ်လောက်ထိယုံကြည်ရလဲလို့ဘာလို့ညာအဲ့လိုမျိုးဗျာအများကြီးပဲပေါ့နော်အဲ့လိုမျိုးကြီးရှိတဲ့ခါကျတော့ဒီဟာနဲ့ပတ်သက်လို့လေပို့ပြီးတော့ကျေကျေပြန်ပြန်ဟုတ်တယ်ဟုတ်တယ်ဟိုဟာဖြစ်ပြီးဖို့လေလို့လေเนาะဒါကြောင့်လဲဟိုပေါ့เนาะအဲဒီနေရာမှာဒီလိုမျိုးပေါ့เนาะဒီလူတွေနဲ့ส่งတွေ့ရအမားတို့ခက်ခက်ခဲစီစဉ်ရတယ်ဆိုတာဟိုပို့ပြီးတော့ဒီလူတွေပေးတဲ့ message ကိုပြည်သူတွေပို့ပြီးတော့သိစေခြင်းနဲ့ပို့ရစေခြင်းနဲ့ဘာလို့ဆိုတော့ဟို PRF အနေနဲ့သူတို့စခဲ့တာအခုဆိုရင် 2.0 ပါဖြစ်သွားပြီပေါ့เนาะအခုဆိုရင်ဒေါ်လာတစ်လကို6သိန်းအမေရိကန်ဒေါ်လာ6သိန်းထောက်ပို့နိုင်တယ်အမေအဲ့ထက်အများကြီးထောက်ပို့ဖို့ကလည်းလိုအပ်သေးတယ်။ဘာလို့ဆိုတော့အခုထောက်ပို့နိုင်တာဒီဒီဟိုဒီတက်ရင်300အပြည့်တောင်မရသေးဘူးပေါ့နော်။ဘာလို့ဆိုတော့သူတို့ရွေးချယ်ပြီးထောက်ပို့တဲ့ဟာလည်းအဲရသွားပြီးတော့မရွေးချယ်တဲ့ဟာမရဘူး။အဲ့လိုဖြစ်တာပေါ့နော်။အဲ့တော့မမြသေးဘူးပေါ့နော်။မမြသေးဘူး။နောက်ပြီးတော့အဲဒီဟာတယောက်ကို3000တစ်လောက်3000နဲ့တယောက်ချင်းစီအရေးအတွက်ပေါ့နော်။အခုဆိုဒီကမ်ပိန်းမှာလူထောက်ပို့တတ်တာ3000တတ်မှတ်ထားပဲမယ်။စောစော
刚刚标的路，东单东单撇坡坡路啊的嘛，他说人到了人也不便宜没必要，啊第二边也跑了一段路啊大，都说啊，就那路人那开眼呢，啥不到湖北北吧。他白到呢，好点咯。啥不老啊？啥不老？天天啥都冇好，就那种路啥啦，咩一辈，咩一辈种子路，喏。阿妹那个路，底下路啊大，爬一片嘛嘞，过北多路算，他阿库大概十米边嘛，你阿路偏的。玻璃阿妈一个对，玻璃阿妈就冇偏的在那里，偏多咩一辈。就那条路线，地高嘛，啊，东街梯的了，高嘛那。ตะเช็ดก็สติลงอ่ะขาวเนี่ยဝင်น่ะอืมเดี๋ยวก้วยอ่ะเจ้าขาวมาတော့တုံเนี่ยမก้วยเออถี่ดาบ่เนาะဟိုအဓိကတော့ဒီဟိုစနစ်တကျလည်းဖြစ်စီခြင်းတာဗောဒီထောက်ဖို့ဟိုဗောเนาะပြီးတော့ပို့ဆိုးတာကျွန်တော်တို့อ่ะဒီချိန်မှာတစ်ဖက်ဖက်ကိုရွေးมาရတော့မှာဟုတ်တယ်ဘာလို့လဲဆိုတော့စကားစအခုထုတ်လိုက်ပြီစစ်မှုမထမ်းမနေရเนาะဆိုတော့ကျွန်တော်တို့ကတော့စကားစယူနီဖောင်းဝတ်လာရင်တော့တိုက်มาပဲตามมาပြောเนี่ยโกแล้วไม่ติดอูตัวซิมูทันเปียวินปอดาซอโกสวยမျိုးเลยบายแล้วไม่ติดอูบายยูนิฟอร์มยั่ววัดท่าอ่ะดิตรุเนี่ยณีเดตรุหว่าผิดเลยဆိုရင်ကျွန်တော်တို့อ่ะဟွာပဲยันดูผิดยันดูပဲဟိုဟွာမဟုတ်ရက်သားမဟုတ်ပြီးလို့ရှင်ตรุဘက်ကိုထောက်ပို့တယ်ตรุဘက်ကိုထောက်ပန့်ပြီးတော့ထောက်ခံတယ်ဆိုလို့ရှင်တည့်မလားยันดูပဲဟုတ်တယ်ဟုတ်တယ်ยันดูပဲအခုဒီไอ้ซิมูมทันမနေอ่ะဟာဗောเนาะဒါမနေอ่ะစပြီးတော့ตะรินดัดล่ะဗောเนาะဟိုအဲ့ဒါเนี่ยပတ်သက်ပြီးတော့ဟိုလေကိုမင်းလုံဆိုတာအမှုပညာသမားပေါ့เนาะတချင်းဆိုနေရ rap rapper တယောက်ပေါ့เนาะအခုဆိုရင်ရန်ကုန်မြို့မှာလေလွင့်နေရရေပေါ်စီ rapper တွေလည်းအများကြီးရှိရပေါ့เนาะအဲ့ဒါเนี่ยပတ်သက်ပြီးတော့ကိုမင်းလုံဘာပြောခြင်းလဲပေါ့ခံစားချက်ဘာပြောခြင်းလဲဆိုတော့အဲမဲဆောက်မှာလူပုံများလာမယ်ထင်တယ်အဲ့လိုတော့မြင်မိတာပဲပထမဆုံးအဲ့ဒါစစဉ်းစားမိတဲ့ချက်ပေါ့เนาะအဲ့ဒါလည်းဖြစ်လာနိုင်တယ်လို့ပြီးတော့ဘယ်လိုပြောမလဲအဲ့မှာကျွန်တော်တို့ဘု து သွားထိခိုက်မလဲဆိုတော့ကျွန်တော်အမြင်မှာတော့တကယ်အခြေခံလူတန်းစားတွေပေါ့နော်အခြေခံလူတန်းစားဆိုတဲ့နေရာမှာဒီနယ်ပယ်ပေါင်းစုံဖြစ်နိုင်တယ်ဗျာအမှုပညာသမားတွေထဲမှာလည်းခက်ခဲတဲ့လူတွေလည်းအများကြီးရှိတာပဲဆိုတော့အဲ့လူတွေတွက်ကလည်းပို့ပြီးတော့ဟိုဟာဖြစ်သွားဘာလို့ဆိုတော့အခုကဟိုတည်ရမလားစစ်မှုမထမ်းခြင်းဘလောက်ဆိုတဲ့ဟာမျိုးထားမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့မပေးနိုင်တဲ့လူကရှင်းတယ်သူတို့တွက်ကတော့ဝင်းဝင်းအခြေအနေပဲဗျာတည်လားပဆိုင်ရရမြန်မာလူရအဲ့နှစ်ခုပဲသူတို့အတွက်ကလေဆိုတော့ကျွန်တော်တို့ဘက်ကဆုံရှုံရမယ်ဟာတွေပဲအဲ့တော့အဲ့လူတွေအနေနဲ့လဲဟိုစဉ်းစားစေချင်တာပေါ့လေနော်အဲတေချာစဉ်းစားစေချင်တယ်ဒါကြီးကပေါ့ပေါ့တန်တန်တွေးစရာတော့မဟုတ်ဘူးတကယ်ဖြစ်လာလို့ရှိရင်ကြောက်ဖို့အရန်ကောင်းတဲ့အရာကြီးလေနော်ဟုတ်တယ်တကယ်လည်းဖြစ်လာဖို့ရှိတယ်ဘာလို့ဆိုတော့စကားစအဖက်ဖက်ကပြိုလဲနေတာပေါ့နော်အာကျွန်တော်တီးတလောက်ပေါ့နော်ဒီ CDM လောက်လာတဲ့ဒီအရင်တည်းကလည်း CDN တော်လိုင်းကလာတွေကစပြီးတော့ပြည်သူ့ဘက်မှာရက်တဲ့ CDN အများကြီးရှိတယ်ပေါ့နော်အချက်သားတွေလည်းရှိလို့စစ်သားတွေရဲဘက်ကလည်းရှိသူတို့တွေဆိုလို့ရှိရင်လည်းဟိုကျွန်တော်လေးစားတယ်ဟိုကလည်းဖြစ်တယ်ပေါ့နော်အကုန်လုံးလည်းသူတို့ခက်ခဲနဲ့ဟိုရက်တည်လာသူတို့ရဲ့ဒီယာတို့တွေအာနာတွေကိုသူတို့အကုန်လုံးမေ့ထားပြီးတော့ဒီမှာပဲအတူတူရုန်းကန်တယ်အမေဒီဘွားပျော်ဖို့ကောင်းတယ်သိလားဟိုအာနာယူကခိုင်းသမျှအကုန်လိုက်လုံနေတာဒါမဟုတ်သေးဘူးဟိုလေအခြေအနေကလေဟိုဒီအာနာစသိနေရလေအားလုံးပါဝင်ကြပါအားလုံးပါဝင်ကြပါအားလုံးပါဝင်အစိုးရပြီးပြီနော်ဘာလို့ဆိုတော့ငါတို့နဲ့မဆိုင်ဘူးနင်တို့တော်လန်ရေးမလုံနဲ့တော်လန်ရေးလုံရင်ဖမ်းခံရမယ်ဖမ်းသွားပြီဆိုလဲတွေ့လာပြောသားပဲတော်လန်ရေးလုံလို့ဆိုတော့အဲဒီလိုအဖြစ်အပျက်ဒီလိုဖြစ်နေတဲ့လူတွေတောင်မှပြောအောင်မှာနင်တို့ဒါလုံးလို့ဖြစ်တာဒါမဲ့စစ်ဖက်ကတော်လိုင်းမလုံးလဲသူတို့အိမ်တကားဝါကိုလာပြီးတော့ကန်အခုလည်းအဲ့လိုဖြစ်နေတာလာနေပြီပဲအကုန်လုံးဆိုတော့အားကြောင့်မလို့ဒီမြင်မြန်အောင်မှုတက်ကိုညံ့ညှထောက်ဖို့လိုတယ်ညံ့ညှထောက်ဖို့လိုတယ်ကိုလည်းမတည်ကြဘူးဆိုတာဖြစ်လာဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အနေနဲ့ကလည်းကျွန်တော်တို့ဒီလက်နက်ကင်တော်လိုင်းကိုဘာလို့လောက်ရလဲဆိုရင်လူလူပြောလို့မရလို့ပြီးလို့ရှိရင်ကျွန်တော်တို့ကဒီပြည်သူတွေကိုပေါ့လေကျွန်တော်လည်းအရင်တော့ပြည်သူပဲဒါပေမဲ့ကိုကကာကွယ်ပေးနိုင်တဲ့လူဟိုကာကွယ်ပေးဖို့လိုအပ်နေတဲ့သူတွေကိုကာကွယ်ပေးရမယ်ဆိုတော့စိတ်နဲ့ကိုယ့်အသက်တောင်ကိုကျွန်တော်တို့ဆိုလို့ရှိရင်ကိုယ့်အသက်တောင်ကိုဟိုကဂယူးမဆိုင်ပဲနဲ့လုတ်ခဲတာပေါ့နော်ဟိုအသက်တောင်ဂယူးမဆိုင်ပဲဆိုတခြားဟာလည်းကျွန်တော်တို့ကပူဆိုးတယ်ဂယူးကိုမဆိုင်တာဟုတ်တယ်ဒါပေမဲ့ကျွန်တော်ဂယူးဆိုင်တာတစ်ခုပဲရှိတယ်တော်လိုင်းအမြန်အောင်ဖို့လိုတယ်ဟုတ်တယ်အမြန်အောင်ဖို့ဆိုလို့ရှိရင်လူလူထောက်ခံဖို့လိုတယ်
ါဝင်လူလူထောက်ခံမှုလူလူရဲ့ပါဝင်မှုမရှိရင်ဘယ်ຢာမှမအောင်မင်းဆိုတော့အခုကလူလူထောက်ခံမှုမရှိဘူးဆိုတော့ရှိတယ်ဒါမဲ့ရေအတွက်အားဖြင့်နည်းနေသေးတယ်ပေါ့နော်ကိုဆိုလို့ရှိရင်လည်း PF မှာဟိုနေ့ဖြစ်တဲ့ဟာ2000ကျော်ပဲရှိသေးတယ်ဒါအရန်နဲ့လုံးနဲ့နော်အရန်နဲ့လုံးနဲ့ပမာဏပဲကျွန်တော်တို့ကြားလိုက်တဲ့ခါကျွန်တော်အံ့ဩပါဟာလေကျွန်တော်အဲ့ဟာဟုတ်တယ်ဒါတနိုင်ငံလုံးစာဟုတ်တယ်မဖြစ်သင့်ဘူးပေါ့လေအဲပြီးတော့ဒီထောက်ပို့တက်ရှိတယ်ဆိုတော့ထောက်ပို့တက်ရှိတယ်စိတ်ရှင်းရှင်းနဲ့လှူလို့ရတယ်တကယ်ထိရောက်တယ်ဆိုတာကိုလည်းမပြတ်နှံ့သေးတာလည်းပါတာပေါ့နော်အဲ့တော့ဟိုရဲဘော်တွေကိုယ်တိုင်ကလည်းဟိုဒီဟာကိုနှီးစက်ရအောင်ပြောစီခြင်းနဲ့ဟိုပေါ့နော်အမားတို့လည်းဒီလုံနေတဲ့လူတွေပေါ့နော်အမားတို့လည်းထောက်ဖို့ပါပဲတကယ်တော့လေအမားတို့ကမ်ပိန်းတွေလုပ်တယ်ပေါ့ကတ်စ်တွေလုပ်တယ်ဟိုကမ်ပိန်းတွေမှဆိုလဲငွေတွေဝင်ရှာပေးတယ်ပေါ့နော်ဆိုတော့ဟိုဒီဟာကိုအခုချိန်အားစပြီးတော့များများပြန့်နှံ့မှုလိုတယ်များများထောက်ဖို့နိုင်မှုလိုတယ်ထောက်ဖို့တတ်တာများများလိုတယ်အဲဆိုရင်တော်လန်ကြီးကမြန်မြန်ပြီးပြီးမှနောက်ပြီးတော့နောက်တစ်ခုကဒီဟာရွေးချယ်မှုမဟုတ်ဘူးနော်တာဝန်တစ်ခုဖြစ်တယ်ဆိုတော့ကောင်းကောင်းနေချင်းတော့ဒါလေးကဟုတ်တယ်ဒီကကောင်းကောင်းနောက်ပိုင်းကောင်းကောင်းနေရမှာလေကိုဒီမနေရအောင်ကိုတဲ့နဲ့မျိုးဆက်တွေလာအောင်ပါဟုတ်တယ်ဟုတ်တယ်တက္ကသိုလ်လောက်ထဲမှာထားကြည့်ရင်တော့နေပို့ဟုတ်တယ်ဒုက္ခကြီးခံမမျိုးထဲမှာမိလုံနေရမျိုးထဲမှာပိတ်နေဟုတ်အဲပြောကျင်တာဒီအခုအထိစစ်တပ်မှာရှိနေတဲ့သူတွေလေပြည်သူတွေဘက်အမြန်လာအဲကျွန်တော်ဒီဘက်ကနှွေးထွေးကြိုးဆိုတယ်ဘာလို့တော့ဘကအင်အားရော့ပြီးတော့ဟိုဟာဖြစ်လေတော်လန်ရဲ့အမြန်ပြီးလေပဲအမြန်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကတိဆောက်ရေးကာလကိုလှမ်းလို့ရတယ်မဟုတ်လို့ရှိရင်ဆုံးရှုံးရတာအများကြီးပဲနေတိုင်းအိမ်နေမိရှုခံရတယ်ရွာတွေမိရှုခံရတယ်ပျက်စီးမှုတွေအများကြီးပဲဒါပေမဲ့တောမှာတောတွေမှာလူတွေမတိလိုက်ဘူးမီးလောင်သွားတဲ့အိမ်နေဆုံးရှုံးသွားတယ်လေယာဉ်မြေလုံးလို့မရဘူးပြီးလေယာဉ်မြေလုံးမယ်ဆိုလို့ရှိရင်ထောင်ထားတဲ့မိုင်းတွေကွဲပြီးတော့ကျွန်တော်တို့လူကိုလိုင်းကဆုံးရှုံးသွားတဲ့ရဲသားပြည်သူတွေကအများကြီးရှိတယ်ဆိုတော့ဒီစစ်ကိုအမြန်ပြီးဖို့အတွက်များများထောက်ပံ့ဖို့လိုတယ်ဒါမှပဲဟိုဟဖြစ်မှာပေါ့နော်ပြီးလို့ရှိရင်စစ်ဘက်မှာရှိတဲ့သူတွေလည်းကျွန်တော်နဲ့ပြည်သူနဲ့အမြန်ပူးပေါင်းဒီအဲ့အာနာယူကိုဟုတ်တယ်ဆုံးသတ်ဖို့လိုဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဒီလေလိုင်းပေါ်နေပဲငိန်ချမ်းပါစေမြန်မာပြည်လို့អော်နေလို့ကျွန်တော်မငိန်ချမ်းလို့နော်ကျွန်တော်တို့ဟိုဆူတောင်းပေးတဲ့ဗဇက်တွေထက်ကျွန်တော်တို့ကုညီပေးတဲ့လက်တွေကပို့ပြီးတော့ထိရောက်တယ်လေနော်ဆိုတော့အလုတ်ဖြစ်တဲ့နီလန်းကိုပဲရွေးစေချင်တယ်ဒီလိုပြောလို့စုမတောင်းရဘူးလို့ပြောတာမဟုတ်ပါဘူးကျွန်တော်စုလဲတောင်းရမှာပဲလို့เนาะဒီကိုယုံကြည်ရာကိုကိုွယ်ရာနဲ့ကိုအဲပြီးတော့အလုတ်လေးနဲ့လဲပေါ့เนาะပါဝင်ပြီးတော့လုံးနဲ့လဲတက်တည်ပြပါเนาะအဲဒီရဲဘော်တွေတောင်မှဒီလိုမျိုးစွန့်လွတ်ထားတယ်ဒါမဲ့တော်လန်ကြီးမှဆက်ပြီးတော့ပါဝင်နေသူတို့စောစောပြောသလိုရွေးချယ်ထားမှာမဟုတ်ဒါငါတို့တာဝန်ငါတို့ကတက်ကြီးရွယ်ဝတွေခလေးတွေတခြားသူတွေငါတို့ကကာကွယ်နိုင်တယ်ကာကွယ်ရေးရဲဘော်အဖြစ်နဲ့เนาะဒီရဲဘော်ဖြစ်လာခဲ့ရပါဘောเนาะအဲဒါငါတို့တာဝန်ဆိုရဲတာဝန်သိစိတ်နဲ့ပေါ့ထောက်ဖို့တတ်တာများများလို့ထောက်ဖို့ရဲဘော်ရတယ်ဗျာတကယ်တော့အရန်အရေးကြီးတဲ့နေရာမှာရှိဘောတော့ဒီရဲဘော်တွေမြေပြင်မှာတိုက်နေရဲဘော်တွေရဲ့အသက်တွေလုံခြုံရေးတွေဥပမာစာနဲ့ရိတ်ခါပေးရဆိုရင်ဒါဒီရဲဘော်တွေအသက်ရှင်ဖို့အတွက်သူတို့ခွန်အားပေးဖို့အတွက်သူတို့ကျန်းမာဖို့အတွက်ကိုကထောက်ပံ့ပေးနိုင်တာလေနော်ဂုံယူရမှာဒါတဆင့်တက်ပြီးတော့ကျွန်တော်တို့ဒီလုံလောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့နော်လုံချုံရေးရဗက်စ်တွေအုတ်ထုတ်တွေဆင့်နိုင်တယ်သိရမလားပြီးလို့ရှိရင်ဒါအောင်မှထပ်ပြီးတော့တဆင့်တက်လို့ရှိရင်ကျွန်တော်တို့ဒီဆုံရှုံရတဲ့စစ်ကြောင်းနဲ့နာပါတဲ့ဥမာဒဏ်ရာရတဲ့ရဲဘော်တွေဒဏ်ရာရတဲ့အရက်သားပြည်သူတွေကျမ်းမာရေးကိစ္စကြီးဆောင်ရွက်ပေးနိုင်တယ်ဟုတ်တယ်သိရမလားအဲ့နောက်ပိုင်းမှာမှကျွန်တော်တို့ဒီလေယာဉ်ကြီးကိစ္စကြီးအိမ်ဆောက်ပေးဖို့ကိစ္စကြီးပြန်လေတောင်းရေးကိစ္စကြီးအားမအောင်ကျွန်တော်ကပထမဆုံးအဆင့်မှာရင်ပဲတင့်နေလို့မရဟုတ်တယ်တော်လိုင်းဘယ်တော့ပြီးမလဲမမေ့နဲ့တင်ကိုယ်တိုင်ပါဝင်ဖို့လိုဒါဟာရွေးချယ်မှုမဟုတ်ဘူးခမားဖြတ်သန်းနေတဲ့တမိုင်းကပေးတဲ့ခမားရဲ့တာဝန်ဖြစ်တယ်တင်ကိုယ်တိုင်ပါဝင်မြန်မြန်ပြီးမယ်လာပါငါတို့အတူတူရောင်းမယ်